မလဲဆိုရင်သူဆိုရပွဲတော်လိုက်ပြီးအားပေးနေမှာပေါ့ဒီမှာပြုတ်သွားတယ်ဆိုပေမဲ့အဆိုတော်ဘောရတဲ့ကနေနှုတ်ထွက်သွားတာမဟုတ်ဘူးလေနော်အဲ့ဒါကြောင့်မျိုးများတွေအမြဲတမ်းသူ့နောက်မှာရှိပါတယ်လို့ပြောချင်ပါတယ်ဟုတ်တယ်မလေးဘာလို့လဲဆိုတော့အရင်စိတ်လှုပ်ရှားတယ်လေ तू ပါမပါဆိုတာထက်လေဒါကတော့ကံတရားပေါ့နော်ဟိုပါခဲ့ရင်လေသူ့ရဲ့ကံတရားပေါ့မပါဘူးဆိုလေဒီစင်းလေးရောက်လာတဲ့အတွက်လေအမားတို့ဘက်ကတော့သူ့အရင်ဟိုကတော့မဖြစ်ပါဘူးပေါ့နော်ဟုတ်အစတည်းကအပိတ်ခဲ့တဲ့အဓိက main fan ဆိုတော့တကယ်လို့ဒါမပါဘူးဆိုရင်လည်းမပါတော့ဘူးတော့မထင်ဘူးပါတော့ပါမယ်တကယ်လို့နောက်ဆုံးနေနဲ့ကံတရားကြီးကမပါဘူးဆိုရင်လည်းဆက်လက်ပြီးအပိတ်နေပါလေလို့အော် channel sound ကတော့ကျွန်တော်အကောင်းဆုံးပြင်ဆင်ထားပါတယ်ခင်ဗျာ။အာဘာဖြစ်လို့လဲဆိုတော့ပြောလို့မရဘူးလေနော်။ကျွန်တော်ဗုဒ္ဓမှတ်ရရှိတယ်ဆိုတော့ခံတရားလည်းရှိပြရဆိုတော့တကယ်လို့ထိုင်ခဲ့လို့ရှိရင်လည်းကျွန်တော်အကောင်းဆုံးနဲ့အဲရှင်ပြိုင်မယ်လို့ကျွန်တော်အကောင်းဆုံးပြင်ဆင်ထားပါတယ်ခင်ဗျာ။အဲမိမနဲ့မိမနဲ့တောင်းပါဘူးတောင်းလေ။ဟောသူကလူသုံးမနော်ကမနော်ရလူသုံးအဲကျွန်တော်လည်းလိုသုံးလေးပဲခြိုက်ပါခုဒီပိုင်းရေခုံတကယ်ကိုရေခုံနေမနေ့ကရာဇယ်မာတဲ့ကွာရေခုံနေပါတယ်ဒါကျွန်တော်တို့မနေ့ကအခုလည်းမနေ့ကတော့အင်တာဗျူးမှာဖြေလိုက်တယ်ပေါ့နော်ဘာကြောက်လဲဆိုတော့အခုဆိုရင်ကျွန်တော်အခုလို့တိုင်လာတာဒါဝီပေါင်းမနေတော့ဘူးနော်ဒါပေမဲ့ရာဇယ်ဒီမှာတစ်ခါမှအချင်းကိုအဲ့လိုပြည်ပြန်ပါလို့ပြည်ပြန်ပြီးတော့လက်ကျင်ရမျိုးဟိုမရှိခဲ့ဘူးပေါ့နော်ဒါမနေ့ကဆိုအခု၃ခါလောက်မားတယ်၃ခါလောက်မားတယ်ငါးခါလောက်ပြန်ပြီးတော့တစ်ချက်ပြန်ပြီးတော့ပြန်စိတ်ကတားလှုပ်ရှားနေပေါ့နော်အခုလည်းဟုတ်ပါဘူးတခြားအခုရဲ့ညိုပေါင်းတွေအခုလည်းအဲ့လိုဖြစ်ကြရယ်ပေါ့နော်ပါလို့လဲဆိုတဲ့ခါကျတော့အခုလူလက်ရှိရှိနေတဲ့ဒါစီးဖိုင်နေရဲ့ဒါဟိုပေါ့ reservation ပေါ့အဲ့မှာတက်ရောက်နေရင်ငါရောက်လုပ်ပြီးဒါအခုလုံးကကောင်းနေတဲ့ခါကျတော့ဒါသူ့ကိုဆက်လုပ်ချကြတာပါအားကြီးပဲပေါ့အရင်ရေခုံပါလေမင်းတို့ကအတန်ပါသွားလေအရင်ကောင်းနေပေါ့နော်သူဖြစ်နိုင်ဘူးနော်သူ့ပဲရရှိချင်တယ်ပေါ့နော်အဲ့ဒါမင်းကတော့ဟာလေဇွဲမလျှော့တဲ့ပေါ့နော်ကျိုးအကောင်းဆုံးကျိုးသားပါအဲ့တိုင်းမတိပြီးတိုင်းမတိပို့ပြီးအားပေးတာပါပါဝခဲ့ရောပို့ပြီးပျော်ရှင်တာပေါ့ပါတော့ကလည်းတော့ဖန်ရှင်ရှိတယ်ပါပါလို့ကိုယ်ကလည်းအားပေးနေပါပါ။ကိုယ်ကလည်းအားပေးနေပါခင်ဗျာ။စာရင်တော့ကိုရာဒီလားဟာ Facebook ကြည့်လိုက်ရင်သူကအောက်ဆုံးပါပဲ။ဒီခါမှဘောမတည့်ဘူးတလား။အောက်ဆုံးပါပဲဆောင်ပါပဲ။စာရင်တာပဲ။ဒါပေမဲ့လည်းအားပါလား။အားပေးတယ်။နော်ပါပါပဲ။ဟုတ်လား။ဒီကသူကလည်းဟာမလား။ကိုရင်းလေးလို့ထွက်ရမယ်ဆိုရင်ကျွန်တော်ကဆက်လိုက်ပြီးတော့အားပေးမှာပဲ။တော့သူကကျွန်တော်ပြောထားတာနော်။ပြုတ်တိတိ90ဖြစ်တယ်။ဒါကဘဝကြီးမဟုတ်သေးဘူး။ဒါပေမဲ့လူတယောက်မှသူရဲ့တိတ်ကံဆိုတာရှိတယ်။ဒါကဖရားတော်မှတော့ဆန်းလို့မရဘူးလေ။ဟုတ်ကဲ့။ကိုကတော့ရကြည်နေမှာပဲလေ။ရကြည်မှလည်းရမှာ။အဲ့ဒါကြောင့်ဟိုကျွန်တော်ပြုတ်သွားတယ်ကျွန်တော်ဆက်လာပြီးတော့ကျွန်တော်ချင်းလေးဆက်လက်လုပ်နေရင်ပြီးတဲ့အတွက်ရန်မျိုးအောင်ဆိုတာတကြောပြန်လာအောင်ပါမယ်ပြောချင်ပါခင်ဗျာဝင်းထက်ရဲ့ကြိုက်ဆုံးတချင်းကတော့အဖေတချင်းပါပဲနော်ဟိုတခြားကျန်တဲ့တချင်းတွေလည်းကြိုက်ပါတယ်အကုန်လုံးတော်တော်လေးအားပေးခဲ့ရပါတယ်အားပေးပါတယ်ဝင်းရဲ့တော်တော်လေးဝင်းရဲ့အားပေးအကျိုးသားပေါ့အားမငယ်တော့ဘူးတော်တော်ကြီးရောတော်တော်ကြီးရောအကောင်းဆုံးပြင်ဆင်လာပါအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ငဖဲသားလေးအောင်စီသူလေးဖြစ်ပါတယ်ခင်ဗျာအခုဒီနေ့ကတော့ semi final result show နေ့ကိုရောက်ရှိနေပြီဆိုတော့ကျွန်တော်အရင်အမောက်ရင်ခုန်နေပါတယ်အဲညအိတ်တုံးကဆိုရင်လည်းပဲကျွန်တော်အဲ့ဒါတွင်းနေကိုစိတ်တွေအရင်လှုပ်ရှားနေပါတယ်ခင်ဗျာဒါတကယ်လို့ကျွန်တော် challenge ဆုံးမှာထိုင်ခဲ့ရမယ်ဆိုရင်လည်းပဲကျွန်တော်အဲ့ challenge ဆောင်တဲ့ပေါ့နော်တချင်းကိုအကောင်းဆုံးပြင်ဆင်ထားပါတယ်ခင်ဗျာအဲကျွန်တော်ဝင်းရအားပေးကြတဲ့သူတွေလည်းပဲစိတ်မကြီးရလေအောင်ကျွန်တော်အကောင်းဆုံးပြင်ဆင်ပြီးတော့မှအဲကျိုးသားကြီးတည်ဆူတော့ပါခင်ဗျာအကယ်၍ကျွန်တော်ဆင်းရဲဆုံးမှာထိုင်ခဲ့ရရင်ပေါ့နော်စက်တက်လာပါတယ်လက်ဝဲရနာတွေကိုဆင်မြန်းပြထားတာကတော့လူတွေချစ်တဲ့တူလန်းရနာပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဗုဂလိတာကိုပြောဖြစ်ပါတယ်အခုရောက်ရှိနေရတော့ကျွန်တော်တို့ရဲ့ semi final ဒါ reserve show ကြီးကိုကျွန်တော်ရောက်ရှိနေရပါဒီမှာကျွန်တော်တို့ရဲ့ရေကုန်မောင်တို့မှ၅ဦးပဲကျွန်မတို့ရဲ့အဲ့တော့ကျွန်တော်ဒီနေ့ဆိုအရန်ဟိုမှာရင်ခုန်စိတ်လှုပ်ရှားနေပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီတစ်ဆင့်ဒီနေ့ပြီးသွားလို့ရှိရင်နောက်ထပ် final ပွဲကြီးကိုဒါ grand final ပွဲကြီးကိုတလမ်းပေါ်ကျွန်တော်3ဦးပဲကျွန်တော်ခေါ်မှာဖြစ်ပါတယ်။အကယ်လို့ကျွန်တော်ကဒီနေ့မှာဒါ challenge zone မှာရောက်ခဲ့ပြီးတော့ challenge ဆောင်ကိုဆိုရမယ်ဆိုလို့ရှိရင်ကျွန်တော်အကောင်းဆုံးဒီဆိုရှယ်ပြိုင်မယ်ဆိုတဲ့စိတ်နဲ့ကျွန်တော်အချင်းကိုကောင်းကောင်းလေးရွေးချယ်ပြီးတော့စူးစမ်းထားပါတယ်။အဲ့ဒီတော့ကြမလို့ကျွန်တော်ကိုချစ်ခင်အားပေးဝင်ရတဲ့ပိတ်သက်ကြီးရလဲအကယ်လို့ကျွန်တော် challenge zone မှာထိုင်ခဲ့လို့ရှိရင်လဲကျွန်တော်အားအိမ်နေအပြည့်ရရှိအောင်လို့ကျွန်တော်ကိုဆက်လက်ပြီးတော့ချစ်ခင်အားပေးဝင်ရပေးကြပါအောင်လို့ကျွန်တော်ကဒီညနေပြီးတော့တောက်ဆွဲပါတယ်ခင်ဗျာအားလုံးအရေးချစ်ပါတယ်ခင်ဗျာအားလုံးမင်္ဂလာပါကျွန်တော်နာမည်ကတော့ရံမြောင်ဖြစ်ပါတယ်ဒီနေ့ကတော့ semi final challenge show ကြီးမှာပြီးဆိုမယ်ဆိုနည်းနည်းတော့ရှင်ခုန်တော့ပါနော်ညကလည်းလုံးဝအိတ်လို့မရဘူးကြဲတော့ကျွန်တော်ဒီနေ့ထိုင်ပေါ်မှာထိုင်ရမယ်ဆိုတော့ကျွန်တော်ဆိုမယ်တဲ့ချင်းကိုကျွန်တော်အကောင်းဆုံးနဲ့ရှင်းပြတော့ပါမယ်အဲ့တော့ကျွန်တော်ချစ်ခင်ဝိုင်းရံအားပေးကြပါအောင်ခင်ဗျာမင်္ဂလာပါ။ဒီမှာတော့
နေ့ကတော့စင်ကြီးပိုင်နဲ့ချဲလက်ချိုးကြီးရောက်တော့အရင်နဲ့ရင်ခုန်နေပါတယ်ညာတော့ကတော့အဲ့လိုတော့မပြောဘူးပေါ့ဒီကြီးကချိန်ကားပါတယ်ဒါပေမဲ့တက်နိုင်တော့အကောင်းဆုံးပြင်ဆင်ထားတယ်ချဲလက်ခိုင်တဲ့အခါဒီစောမှာတချို့တွေအကောင်းဆုံးကြိုးစားပြင်ဆင်ထားပါတယ်ဒါပေမဲ့ချိန်ကြောက်ပါရှင်အလုံးမေးမင်္ဂလာပါကျွန်တော်ကတော့ MC 92ဖြစ်ပါတယ်ပြောင်းဝဲဝင်နေတော့မတည်ဘူးကျွန်တော်တော့အရန်ကိုရေကုန်ဆေးလို့ရှားနေပါပြီပြည်သက်ကြီးလည်းရေကုန်ဆေးလို့ရှားနေတယ်လို့ထင်ပါတယ်အဲဒီပွဲလေးမှာပေါ့နော်အဲဒီရှင်ပြိုင်မဲ့ဒီအမားတို့တွေအတွက်ပေါ့နော်အမားတွေတွေငွေချင်းတွေအတွက်ပေါ့နော်စင်စာလေးကနေပြီးတော့အာတီဆွေနဲ့အတူတူအာဘလို့လူကြီးလဲဆိုရဲတချင်းလေးကိုပေါ့နော်ဆိုပြီးတော့ပါဝင်အားဖြစ်ပေးသွားမှာပဲဖြစ်ပါရဲ့ရှင်အလုံးမေးမင်္ဂလာပါခင်ဗျာကျွန်တော်တော့ MC ကိုထိုက်ပါခင်ဗျာအခုကိုထိုက်ကဝန်ထမ်းတွေပြောတူနိုင်အစိုးပွဲတော့ semi final ချဲလန်ရှိကိုရောက်ရှိနေရပဲဖြစ်ပါတယ်ခင်ဗျာပြိုင်ပွဲဝင်နေတော့မသိဘူးကိုကတော့အရန်ကိုရင်ခုန်နေတယ်ဘာလို့လဲဆိုတော့ဒီ semi final ပြီးရင်နောက်ထပ်တစ်ပတ်မှာကရောက်မှာကကြတော့ grand final grand final ပြိုင်ပွဲဖြစ်တဲ့အတွက်ကြောင့်မလို့ grand final မှာဆိုရင်အလုံးသိတဲ့အတိုင်းပဲ winner first runner second runner အဲ့လိုမျိုးပေါ်ထွက်လာမှာဖြစ်တဲ့အတွက်ကြောင့်မလို့ရင်နေအရန်ခုန်နေတယ်အလုံးပဲမင်္ဂလာပါကျွန်တော်ကတော့တူညီကွဲပြား okay boy နေတာဖြစ်ပါတယ်ကြိုင်မွေးဝင်ညီကိုမောင်နှမတွေတော့မပြောတတ်ဘူးပေါ့နော်ကျွန်တော်တို့ညီကို၃ယောက်ကတော့ရင်းနေရမ်းခုန်နေပါပြီခင်ဗျာဟုတ်ပါပြီဒီနေ့ကတော့ကျွန်တော်တို့ရေ performance အနေနဲ့အကောင်းဆုံးတည်ဆူသွားမှာဖြစ်ပါတယ်ခင်ဗျာအားလုံးမိင်္ဂလာပါရှင်ခုကတော့ semi final ရဲ့ challenge ကိုရရှိနေပါပြီရှင်အဲ game ကိုရောမသိဘူးလားလားတော့ဒီ game ကိုဒီမှာမှိုင်းစာရဲ့ message ရှာနေပါတယ်ဒီနေ့မှာတော့ဒါ new world activation ဖြစ်နေပါတော့ဘယ်လိုကြီးလဲဆိုတဲ့အခြေအနေကိုအဲ့ဒီအချိန်နဲ့ဆီမားကိုစီပေါ်ပြီးပါရှင်။ဒီနေ့လေးကတော့အခုစီမီပိုင်းနဲ့ဂျက်ဆူအတွက်ရောက်ရှိနေရပဲဖြစ်ပါတယ်။တကယ်သေးသေးကိုတော့နေရာနေတော့ပေါ့ပေါ့မဲ့အနေနဲ့ဝင်ရောက်ပြန်လာဖြစ်ပါတယ်ရှင်။အားလုံးပဲဒီနေ့လေးကိုတော့ဒီနေ့ကစူပီးဖိုင်နယ်ချန်နယ်ဂျိုးလို့တဲ့အတွက်အကြီးကြီးခန့်ခန့်တာဖြစ်တဲ့အတွက်တမိသားစုလုံးလာအားပေးတာပါ။အမရှုံနဲ့ဆက်ပြီးတော့ကြိုးစားပါလို့အားပေးချင်ပါတယ်။မမေမလိုပဲရလာပဲရရတမိရမမေကိုဆက်လက်အားပေးနေမှာပါ။မနော် fighting ဝင်းထဲကမိသားစုဝင်ပါ။ဝင်းထဲကအဖေပါ။အဲဒါဝင်းထဲကအမေပါ။ဝင်းထဲကအမေ။ဝင်းထဲကအမေကြီးကရင်ခွဲနေမလိုက်ဘူးနော်။နိုင်ဘူးကျမရေမကန်းကျမရေမကန်းလို့ပါအခုကဘိုးစိကဘောလက်လက်ရောက်လာတယ်ရမ်းလာတယ်ဆိုတော့အခုသမီးလေးအားပေးချင်လို့ပါရမ်းလာတာပါဟုတ်ပါပါအားဖြင့်ဝိရအနေဖွားပြစ်မဲ့စကားတော့ပြောပြအကျိုးစားပါပေါ့အခုသူကဘောတော့တော့ရှိရတာဒီစိတ်လေးရိုင်းစိတ်လေးရှာအဲ့ဒီတွေကကဲကဲချဲလက်ကမှထိုင်ခဲ့ရမယ်ဆိုရင်အဲ့ဒီဘလို့ကိုကွန်းရေးပေးချင်တယ်သမီးလေးအားမငယ်နဲ့ပေါ့နော်ဆက်ကြိုးစားပါလို့ပဲပြောချင်ပါတယ်ဒီကကိုယ်ပြိုးရဲ့အမေပါဒါကိုယ်ပြိုးရဲ့မျိုးသမီးပါဒါလေးကိုလာရောက်အားပေးရပါတော့ကဲရွေးလဲဆဲလီကောင်မ
ခံရမယ်ဆိုရင်လည်းဘာမှအားမငယ်ဘူး fighting ဆိုပြီးတော့ဒါလေးအတွက်လာပြီးတော့ဒီသားစုဝင်တွေကလာရောက်အားပေးတာပါကိုယ်ကျွေးပြီးဖြစ်ပါတယ်ဒီနေ့ challenge show မှာလာပြီးတော့အားပေးတာပါပေါ့တော့ကိုယ်ပြိုနောက်ကနေပြီးတော့အများနဲ့ support ပေးနေမှာပါအများနဲ့အားပေးနေမှာပါလို့ကိုယ်ပြို fighting မင်္ဂလာပါညီမတော့ကိုယ်ဝေဖြိုးရဲ့ညီမအရင်ပေါ့နော်အခုကတော့ဒီ semi final ဆိုတော့ကိုကြီးကိုလာပြီးတော့အားပေးပြစ်တာပါဘာပဲဖြစ်ဖြစ်ပြိုင်ပွဲဆိုတော့အနိုင်ရောအရှုံးရောဟိုဒုံတွဲနေတာဖြစ်တဲ့အတွက်ကြောင့်မလို့အနိုင်မဲ့ရရအရှုံးမဲ့ရရဒီ result ကိုကောင်းကောင်းကြီးဂျင်းနဲ့ပါရယ်ပေါ့နော်ဂျင်းနဲ့ပါရယ်လက်ခံပါရယ်ကိုကြီးကိုလည်းအမြဲတမ်းအားမလျှော့ပဲစူးစမ်းပါလို့ပြောချင်ပါတယ် fighting ပါလို့ဟုတ်အန်ဒီရံမြောင်ရဲ့အမေဖြစ်ပါတယ်ဒါကတော့ရံမြောင်နဲ့အမျိုးကြီးရံမြောင်အတော်ကြီးပေါ့ဒါကတော့တတ်နိုင်ဘူးဘာနော်စူးစမ်းဖို့ပြောတာလေပြင်ဆင်လာတာပေါ့ကောင်းဖို့တော်တော်ပြင်ဆင်လာရတာတကယ်လို့ကံမကောင်းလို့ပြုတ်သွားလို့လို့ရှိရင်လည်းအန်ဒီတို့ကအာဆက်လက်ပြီးအားပေးနေမှာပါပေါ့ဟောကျမရံမြောင်အမဆစားမြစ်ဖြစ်ပါတယ်ဟောရံမျိုးကိုအခုကလာပြီးတော့ဝင်းရံပေးရပါတော့ဟောသူ့ကိုအဓိကသူစိတ်တက်မကြအောင်ပေါ့လေအခုကသူကဘူတင်အရင်နေနေတဲ့ခါကျတော့စိတ်လည်းမကောင်းသူ့အတွက်ပေါ့နော်ဒါမဲ့ကျမကလည်းအတတ်နိုင်ဆုံးတော့သူ့ကိုလုံးဝအားမလျှော့ဖို့ပြောထားတယ်ကျမကကိုရံမြင့်အောင်တို့ရဲ့အိမ်နာကပါကိုရံမြင့်အောင်ကကျမသားရဲ့တငယ်ချင်းပါကိုရံမြင့်အောင်ရဲ့အတန်ကိုစိုက်တဲ့အတွက်ကြောင့်မလို့ကျမတို့ကအားပေးနေရပါနောက်လည်းအားပေးပါမယ်အခုလည်းအားပေးနေပါတယ်အမြဲတမ်းဝင်းရံအားပေးနေပါတယ်ရှင်ဟုတ်ကဲ့ရှင်ကျမကတော့ကိုရံမြင့်အောင်ရဲ့ဖန်ပါရှင်ကိုရံမြင့်အောင်ကအရန်တော်တာဖြစ်တဲ့အတွက်ဒီပွဲမှာသူကပြုတ်တည်ပဲဖြစ်စေပါတည်ပဲဖြစ်စေတစ်ချိန်ကြာရင်အောင်မြင်ကြကြမယ်ဆိုတော့ဖြစ်မယ်လို့ကျမယုံကြည်ပါတယ်ရှင်ကိုရံမြင့်အောင်ရဲ့သူတွေပါကိုရံမြင့်အောင်ရဲ့သူတွေပါ Okay ဘိုင်းမိသားစုပါပြုတ်သွားပြန်မပါတော့ဘူးလို့ထင်တယ်အခုတော့လဲစင်မော်ထပ်ပါတော့လဲလာရောက်အားပေးရတာပေါ့မိသားစုလိုက် Okay ဘိုင်းအဖွဲ့ဝင်အကာမင်းရဲ့ညီမပါစင်မော်မတွေ့ရတော့ဘူးလို့ထင်တာပါအခုထပ်တွေ့ရလာရောက်အားပေးရပါခြားတိတ်မလေးဇမီမီထက်ရဲ့အမေပါသမီးလေးကအခုပွဲတိုင်းမှာလဲထွက်သွားပြီမယ်လဲပွဲတိုင်းမှာအမြဲပါနေတဲ့အတွက်ကြောင့်အန်ဒီကအမြဲအားပေးနေပါရဲ့ဟုတ်တယ်ဒီကလေးတွေပြိုင်ပွဲဝင်တဲ့ကလေးတွေဆိုကြမယ်အလှကပါမြေဝဲဆိုတဲ့တခြင်းလေးကိုအနီမြရှေ့ရနေပြီးတော့ဟိုစံပြအနေနဲ့ပေါ့လေမူရင်းဆိုတော့လည်းဖြစ်တဲ့အတွက်ဒီတော့အဲ့ဒါလေးကိုဒီဘိုက်ကလေးဆိုပြီးတော့ကျန်တာကတော့ပြိုင်ပွဲဝင်လေးတွေအားလုံးတည်ဆူသွားကြတာပေါ့နော်အဲ့လိုအခန်းလေးကိုဒီနေ့ရိုက်ကူးဖြစ်ပါတယ်မတန်းမှကြည်နူးစရာကောင်းပါတယ်နောက်တက်လာမယ်ဒီဟွန်ဒန်းလေးတွေကဟိုထူးကျွန်သွားတက်လာမယ်တည်ဆူကောင်းလို့ပဲဖြစ်ဖြစ်ပေါ့လေသူတို့ရဲ့ကံအားလျော်စွာပဲဖြစ်ဖြစ်တက်လာမယ်အစိုးရအဖြစ်ရောက်ရှိလာမယ်ကလေးတွေကိုလည်းအားပေးပါတယ်ဒီနေ့မရောက်ချင်ဆုံးအပိုင်းကိုရောက်လာတာပေါ့နော်မရောက်ချင်ဆုံးအပိုင်းကိုရောက်လာတဲ့အတွက်ဒီနေ့9ယောက်မှာ2ယောက်ဖြုတ်မယ်2ယောက်ဖြုတ်မယ်ဆိုတဲ့အချိန်မှာမဖြုတ်ချင်သောသူများပေါ့နော်မပြုတ်စေချင်တဲ့သူများပါသွားမှာဖြစ်ပါတယ်အစိုးရကြီးကသူတို့ရဲ့ဒီဆုံးမှုအပေါ်မှာရွေးချယ်ပေးပြီဆိုတော့ဒါကတော့ဒီနေ့ကပရိသတ်ကရွေးချယ်တဲ့ဟာနဲ့အကုန်လုံးရောပြီးတော့ရွေးရမှာဖြစ်တဲ့အတွက်ကြောင့်မလို့နည်းနည်းတော့ခက်လိမ့်မယ်ထင်တယ်ဒါပေမဲ့လည်းသူတို့ကုသကံသူတို့ရဲ့အမ်စူးစမ်းမှုသူတို့ရဲ့အားထုတ်မှုဒါတွေအကုန်လုံးနဲ့ပေါင်းဆက်ပြီးတော့ရလက်ကောင်းတစ်ခုတော့ရလာလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ဒီပြိုင်ပွဲကိုလာတဲ့အချိန်မှာဘာတွေ့လဲဆိုတော့ကျန်တဲ့ပြိုင်ပွဲနေတယ်မတူတာတော့ဘောနော်တော်တော်လေးနှွေးထွေးမှုရှိရပြအဲ့ဒါဘာလို့လဲဆိုတော့ကိုယ့်ရဲ့ဟိုမိသားစုတွေလိုပဲဘောနော်အဲ့လိုမျိုးတွေခံစားရတာပေါ့နော်ကိုကိုလူနိုင်ဆိုလို့ရှိရင်လေသူ့တပည့်တွေပုံမှာတကယ်မိဘတယောက်နေတော့သူ့ရဲ့စိတ်စေတနာကိုကျွန်တော်ကမြင်ရတယ်ဂိမ်းပွဲဆိုတာဟာလက်ဝေချိုးဝိုင်းထဲမှာလက်ဝေထိုးတယ်လို့ပဲဖြစ်တဲ့အတွက်ကြောင့်မလို့ကိုကအနိုင်ရအောင်ကြိုးစားနိုင်မှသူများအထက်ကိုကပူဇော်မှာလို့ဒါကိုပြောတယ်အဲ့တော့နောက်တစ်ခုကအဲ့ဒါတွေမဟုတ်ဘူးကိုရဲ့ကြိုးစားမှုရောကိုရဲ့ကံရောပေါ့နော်ဆယ်ဦးစကားတင်ရွေးတဲ့အချိန်ကစပြီးအမပါလာတာပေါ့နော်ပါလာတော့ဒီဂိမ်းပွဲပေါ်မှာအမရဲ့အမြင်လေးကိုပြောရမယ်ဆိုရင်တော့ဟုတ်ကျားပြိုင်ပွဲရည်နဲ့မတူတဲ့အာသာချက်ကခလေးတွေအရင်ကံကောင်းတယ်။ဘာဖြစ်လို့ကံကောင်းလဲဆိုတော့ပြုတ်သွားတဲ့ခလေးတွေကတကယ်တော့ပြိုင်ပွဲတစ်ခုဆိုတာပြုတ်သွားပြီးရင်ဘယ်မှမတွေ့နိုင်ဘူးလေ။ကိုယ့်ကကိုယ်တသက်စူးစမ်းရင်စူးစမ်းမစူးစမ်းရင်ဒီပြိုင်ပွဲကြီးမှာပြန်မတွေ့နိုင်တော့။ဒါပေမဲ့ဒီမှာကတော့တရားနေရတောင်းတနေရနေပြန်ဆွဲခေါ်ပြီးတော့ဆင်မြင့်ပုံမှာမြင်ရတယ်။ဒါအမှုပညာသမားတိုင်းမရနိုင်တဲ့အခွင့်အရေးလို့အမကတော့မြင်ပါတယ်။သူတော်တယောက်အနေနဲ့ရက်တည်ဖို့ဒီကကျွန်တော်တို့ကမျှော်လင့်ထားတာပါ။အဲ့တော့ကြောင့်မလို့ကျွန်တော်တို့ချစ်တယ်ကျွန်တော်တို့ရဲ့ဝန်ထမ်းတွေကိုချစ်တယ်ဆိုရင်သူတို့အဆိုတော်တယောက်အနေနဲ့ရက်တည်လို့ရသည်ထိဆက်လက်ဝန်ရံပေးပါဆက်လက်အားပေးပေးပါတိုင်မသိတထောင်ဖို့ရောင်းရတာနဲ့သူတို့ပွဲငါလို့ဆယ်သိန်းရတာလဲဆိုတော့ဩဟိုမလာမျိုးပြောတယ်လေအာဘောင်လေးတဲ့ပွဲငါပထမဆုံးစရတယ်ဆိုကနေမှဘောင်လေးတဲ့ဘောင်လေးတပ်တပည့်တွေကအနုပညာရှင်ဖြစ်သွားတယ်အနုပညာရှင်ဆိုတာ
ပတ်စံပေးကြည့်တဲ့သူရှိမှအမှုပညာရှင်လို့ခေါ်တာတဲ့အာတချို့ဟိုပွဲတွေမှာဆိုရတယ်ဆိုပေမဲ့အာဆိုရတယ်ဆိုပေမဲ့အာကိုကပတ်စံပြန်ပေးပြီးဆိုရတာဟာလည်းရှိတယ်အာကျွန်တော်ကျမဆိုပြရစီဆိုပြီးကြတော့ကျတော့ free ဖြော်ပြရတာမျိုးတွေရှိတယ်တဲ့အဲ့တော့ကျတော့ကို့ငွေချေးတစ်ခုနဲ့ကမ်းလန်းလာပြီးဆိုတဲ့မှာဒါအောင်မြင်ပြီတဲ့အဲအဲ့ချိန်မှာကိုရဲ့ PD ရဲ့သူတို့လေးတွေလူပညာရှင်ဖြစ်သွားပြီပေါ့အဲသူတို့လေးတွေဆိုတော့လေးဖြစ်သွားပြီပေါ့အဲ့ဒါအရန်ပျော်တယ်ဟုတ်တယ်ပြတ်သူပဲလာပါလေစိတ်ကောင်းတာနေအားလုံးပဲမင်္ဂလာပါခင်ဗျာလူရီချစ်တာတူနာရဲ့နာမှာစီစဉ်တင်ဆက်တဲ့ဝန်ထမ်းတွေကိုမြေတောင်မြောက်ပေးတဲ့မြမပထမဆုံးဝန်ထမ်းတွေပြောတူနိုင်ဆိုပွဲတော်ကြီးလာပါပြီခင်ဗျာဒီနေ့အားဆိုလို့ရှိရင်တော့ဒီနေ့ရဲ့ semi final ဒါ challenge show ကနေနောက်ဆုံး grand final ကိုဘယ်သူတွေကတက်ရောက်သွားမလဲဆိုတာကိုဒီနေ့မှသိရမယ့်နေ့လေးတစ်နေ့ဖြစ်ပါတယ်ဒီနေ့ရဲ့semi final challenge show မှာဆိုလို့ရှိရင်တော့ကျမဖြိုးမေကအစီအစဉ်တင်ဆက်သူအနေနဲ့ဒီရမောင်လေးညီမလေးနဲ့တွဲဖက်ပြီးတော့အစီအစဉ်တင်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါကျွန်တော်တို့၃ယောက်ကတော့လူရီချစ်တာတူနိုင်စီရွှေရနာဆိုင်ကြီးရဲ့မြေတော်မြောက်ပံ့ပိုးပေးမှုနဲ့အတူစင်မြင့်ပေါ်တို့ရောက်ရှိလာတဲ့ဝင်းနန်းလေးတွေဖြစ်ကြတဲ့ MC92 MC စင်လေး MC ကိုထိုက်တို့ပဲဖြစ်ပါရဲခင်ဗျာ။ဒီတစ်ပတ်ရဲ့ semi final challenge show season မှာဆိုရင်တော့ပြိုင်ပွဲဝင်နေတဲ့ကမှvoting reset အများဆုံးပြိုင်ပွဲဝင်တွေကနောက်ထပ်တစ်ဆင့်ကိုလွတ်လွတ်ကျွတ်ကျွတ်နဲ့တက်လန်းသွားကြမှာဖြစ်ပါတယ်ခင်ဗျာ voting ပေးတဲ့အခါမှာလေဒိုင်နေရဲ့ voting reset က60ရာခိုင်နှုန်းပရိသတ်ကြီးရဲ့ voting reset က40ရာခိုင်နှုန်းနဲ့စုစုပေါင်းအမှတ်အများဆုံးရရှိတဲ့ပြိုင်ပွဲဝင်တွေကနောက်ထပ်တစ်ပတ် grand final ပွဲကြီးကိုလွတ်လွတ်ကျွတ်ကျွတ်နဲ့တက်လန်းသွားကြမှာဖြစ်ပြီးတော့အ ਨੇ ဆုံးရရှိတဲ့ပြိုင်ပွဲဝင်3ဦးကတော့ challenge zone မှာထိုင်ကြရမှာဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဆိုတော့ပုံမှန်အတိုင်းဆိုလို့ရှိရင်တော့ challenge zone ထဲမှာပြိုင်ပွဲဝင်2ဦးပဲထားရတာဆိုတော့ဒီတစ်ခေါက်မှာပြိုင်ပွဲဝင်3ဦးက challenge zone ထဲကိုရောက်ရှိมาဖြစ်ပါတယ်သူတို့ပြင်ဆင်ထားတဲ့ challenge song ကိုအကောင်းဆုံးစ조사ရှင်ပြန်ပြီးတော့2ဦးကတော့ပြိုင်ပွဲကနေနှုတ်ဆက်ထွက်ခွာရမှာဖြစ်ပါတယ်ဒီက save သွားတဲ့2ဦးနဲ့စုစုပေါင်း3ဦးဟာဆိုလို့ရှိရင်နောက်ဆုံး grand final show ကြီးမှာအကြိတ်နဲ့ထပ်မံပြီးတော့ရှင်ပြန်ကြရအောင်มาဖြစ်ပါတယ်ရှင်ဟုတ်ကဲ့ဆိုတော့ဒီကနေ့မှာဒါကျမတို့ရဲ့ပရိသတ်တွေအားလုံးလည်းအဆင်သင့်ဖြစ်နေပြီဆိုတော့ဒီကနေ့မှာရင်ခုန်စွာနဲ့ပါဝင်ပြီးတော့အကဲဖြတ်အမှတ်ပေးကြမယ့်ဒိုင်လူကြီးမင်းများနဲ့မိတ်ဆက်ပေးခြင်းပါတယ်။ပထမဆုံးဦးဆုံးတိုင်အနေနဲ့ကျွန်တော်တို့ရဲ့ဝင်းလန်းတွဲပြော2နိုင်အစိုးပွဲတော်ကြီးစတင်ကြတဲ့ကမှအတူတကွာအကြံပေးလက်တွဲခဲ့သောတေးစီပေါင်းများစွာကိုစီစဉ်ထုတ်လုပ်ပေးခဲ့မှုသည့်အစိုးရဒါရိုက်တာဓာတ်ပုံပညာရှင်မိုးကိုဦးကိုဖိတ်ခေါ်ပါပါတယ်ခင်ဗျာ။ဟုတ်ကဲ့နောက်ထပ်တစ်ယောက်ကတော့ပြိုင်ပွဲဝင်တွေရဲ့ performance ပိုင်းကိုအဓိကထားပြီးတော့ဆုံးဖြတ်ပေးသွားမယ်။ Tonight ရတနာတွေဆိုအမြဲတမ်းအကြံဉာဏ်ကောင်းတွေပေးပြီးတော့ Thousand လက်တွဲခဲ့သောနိုင်ငံကျော်ရုပ်ရှင်နဲ့ဗီဒီယိုတရုပ်စာလှမျိုးတင်စာနယ်ပဲဖြစ်ပါတယ်ရှင်။နောက်ထပ်တူကတော့ကိုတက်ပူအောင်မြင်ပြီးထက်မြက်တဲ့ဝန်ထမ်းတွေကိုမွေးထုတ်ပေးမယ်ဆိုရဲစေတနာနဲ့အတူဝါသနာကိုအရင်တည်ပြီးဒီစီဇန်ကြီးကိုဒရေတီအကောင့်ထဲပေါ်ပေးခဲ့တဲ့ပြိုင်ပွဲအများရဲ့ရုံတွင်စီမင်းစည်းကမ်းပိုင်းဆိုင်ရာကိုအမှတ်ပေးအကဲဖြတ်ပေးဖို့ရအတွက်ဒူးနိုင်ရဲ့နားရဲ့ပဲ့ကန်ရှင်ကိုတူးနိုင်ထုံးမဲဖြစ်ပါရခင်ဗျာโอเคပါပြည်သက်တွေအားလုံးတွေ့မြင်နေရတဲ့ဒိုင်သုံးကတော့ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်မှာအစုပိုင်းဆိုင်ရာစီမင်းစည်းကမ်းပိုင်းဆိုင်ရာနဲ့ပေါ်ဖော်မာပိုင်းဆိုင်ရာတွေကိုအကဲဖြတ်အမှတ်ပေးသွားမဲ့ဒိုင်လူချင်းမင်းတွေပဲဖြစ်ပါတယ်
ကျွန်တော်ရဲ့တယ်လူချင်းမြေအရန်ကိုစက်တည်ရှိနေကြပါလေခင်ဗျာတယ်လူချင်းများအားလုံးညီရလို့ရပါပြီဗျဒီနေ့မှာဆိုလို့ချင်းကျွန်တော်တို့ပြိုင်ပွဲဝင်တွေကိုလက်တွဲခေါ်ပြီးတော့တည်ဆုံမဲ့အထင်ကရဒေသရှင်တူကိုဖိတ်ခေါ်ခြင်းပါတယ်သူကတော့အတန်အရန်ချိုတဲ့တီဆွေကိုဖိတ်ခေါ်ပါလေခင်ဗျာBello lucile, bello lucile, mia mia laumi mia mia piama he. Lugo chie tu ye chi chao ye khom ma de. Lugo chue lai piong piong pia de ma lue ba de. Bello lucile, bello lucile, ma ti ve ne no san ni ba de.You got a man that dangle like tea. Look only in your tea, I'm being mad. You got a man that dangle like tea. Look only in your tea, I'm being mad. Bello Lucile.သွားပြီပေါ့နော်အမြဲမြန်လာတာမမီတော့ဘူးပေါ့စီဟုတ်ကဲ့ပါရဲအိုမြန်မြန်ဆက်ဆိုင်နဲ့နားထောင်လို့ကောင်းပါတယ်ခင်ဗျာနောက်ထပ် surprise တစ်ခုရှိပါသေးတယ်ခင်ဗျာဒါကတော့ပြိုင်ပွဲရဲ့တင်စာလီမြင့်ကျော်အတွက်အင်းစိန်မြို့နယ်ဒေါ်မြိုင်မာဦး KTO Digital ကတ်တာနဲ့အတူမမမေတီရာနဲ့ဖန်ကာများအဖွဲ့ရနေပြီးတော့ပန်းကောင်လေးစုတော်ငွေချီးမြှင့်ထားပါတယ်ခင်ဗျာစုတော်ငွေ3,000စီဖြစ်ပါတယ်ခင်ဗျာ
ဒီစလေကျေးဇူးများတင်ပါတယ်ရှင်ဟုတ်ကဲ့ပါရှင် thank you ပါဒီနေ့မှာထမှန်ပြီးတော့ဖိတ်ခေါ်ပေးခြင်းနဲ့ special judge တူလဲရှိပါသေးရဲ့ရှင်တေးတန်ရှင်စီသူလင်းနဲ့အတူ okay boys အဖွဲ့ကိုဖိတ်ခေါ်ပေးပါအောင်ရှင်เป็นป่วยมาชิชิคิดยาจินดูโกโกเลไลชาพอตุยบีบยาพลาลีเนตูเยกะซาดาตะแคงลีเมกามะคุดยูเนตูเยนนากูละตะแชมมาเปียวมะดีรึตะแคช่อราเผ็ดปัดจินดาจินดูเยมะงูบาเนกวาจาเมงูกานี่นี่เด้ไม่มาอยู่ในจาเด้เมนเล่ก็ทูจาแลนโลนี่ล่ะอเมียปองสุเซ็งก็หน่วยเด้ตะกูละมาเยเป็ดตาเป็ดลุไม่เหมือนมาเน่จาเมนจี้เซ็งพี่รอย้ายเล่มโกนาก็เมนเล็บพุไม่เป็ดมาเน่ปျော်ชื่นผู้มันแต่กูล่ะแก่นกองจีนนอกตะเนี่ยล้านตะหลู่ดาอ้อโชเม็งเนี่ยอนันต์ก็สู่ดาปั้นหย่องเฉมิงเนี่ยนะคันแทกูว่าดาเยตะเป็นป่วยมาชิชิคิดยาจินดูโกโกลีไลชาพอตุยบีบยาพลาลีเนตูเยกะซาดาละแคลีเมกามะคุดยูเนตูเมนนากูละตะแชมมาบิวมะดีรึตะแกช่อราเผ็ดปัดจินนาจินดูเยมะงูบาเมกวาจาเมงูกาบัวลุเผ็ดตายกาNow the Kenneth Chapman name on my head temba Buyama ya ke po yin phin ya Wo da ja meng na da yai lei me chao sia Jin du me ya ngi mai ma ni ne kwa Twe pa lo yi ka sa ja me lan nge ma ကျေးဇူးတင်ပြီးရှိပါတယ်ရှင်ကျေးဇူးများတင်ပါတယ်တင်ဆက်မှုလေးတစ်ခုရှိပါသေးတယ်ဒါကတော့ဇင်လို့ရဲ့ဝါရင်တပါရင်နိုင်ငယ်ကျော်သေးတန်ရှင်အစိုးတော်ကြီးမေဆွီစီတူလင်းနဲ့အတူ top 5 ၅ယောက်ကိုဆင်မြတ်တဲ့သို့လေးစားစွာနဲ့ဖိတ်ခေါ်ပါတယ်ရှင်ယောဇာရှိယောရှာရောနေပါအိုးခုမှရှိရကောင်းလို့ယောဇာရှိယောရှာရောနေပါအိုးဥပ္ပစာမအကြောင်းပြခြင်းနဲ့တကြံမှာကွယ်စောသောစီသည်စာပြီးအခဲနေခြင်းလေတဘုံလောင်းကြီးလိုက်မိတာပါပြင်းလဲညံ့ညက်ချက်စာကဗျာလို့ထားစားခဲ့မိတယ်ပျော်စရာရှိပျော်ရှာတော့နေပါအိုးခုမှရှိနေတော့လို့Yo shado me va oh kuma shele kaulo me kle mya twa se cha pu kwa cha ma kwe nga na ka lo sao che pe ke de scarlet kula ma le mi da ba phi le pyo yo ne su ma pye bu lo bu mya pyo le kwe yo sia shi yo shado me va oh kuma shele kaulo Yo shadow, neba oh, kuma
ကြံမှုတည်းအရန်ဝင်နေများတော့ပန်းစီနေပါလားဟုတ်တယ်လေပန်းစီလေးနဲ့ကွာခက်ချီချီထွက်လာရှင်လေးကင်ထားတဲ့ပန်းစီကိုကိုအောင်စီသူတွေသူ့ရဲ့ချစ်ဆန်းကလေးရထိုင်းကနေပို့ပေးလိုက်တာပါရှင်ရှိပါသေးတယ်။ဒါကတော့မြန်မာလေးဝင်းဝင်းထက်တော့စင်ကာပူကနေပြီးတော့မကြာညုံတွေမှာပန်းစည်းလေးလက်ဆောင်ပေးထားပါတယ်ခင်ဗျာ။ဒီစုအများကြီးပဲတင်ပါတယ်။ဒါလူတင်မင်းနှစ်ဦးရှင်နေရာလေးယူလို့ရပါပြီ။ကဲကိုလက်ချိုးရည်တွက်လို့ရတဲ့ကဏဝင်တေးသန့်ရှင်တွေအများကြီးရှိပါတယ်။အဲ့ဒီမှာမှဒီနေ့မှဒီနေ့ဒီ level အထိရောက်ရှိလာတဲ့ top 5ပြန်မဝင်နေတဲ့အတူလာရောက်ပြီးတော့ချီးမြှင့်တီးဆိုပေးမှာကတော့အမေစီသူတော်တင်းတင်းများဖြစ်ပါတယ်ရှင်တော်လာမယ်သူငါများတို့ရဲ့အလားနဲ့တစ္ဆာကိုခွဲပြေးရှာမောရတယ်ခင်မောပန်းစီရဲ့ကိုခွဲပြို့ပြို့ပြမယ်ကိုထာနေဝင်ချင်မှာကိုတကယ်ကိုလားရှိတယ်စုံမြိုင်ကြီးကနိုင်မီလန်းထွေရစက်ပြထွေတဘာဝရဲ့လားဟန်ရီရဲ့ထုံချီတင်ပြန်ဘာတန်းသာမိခင်မြေဝဲပုံကြီးရေးတည်နေဒီဘုံဝဲကြောင်လေးတပြရဲ့တဘာဝတရားအလားရဲ့ဘဝရဲ့သစ္စာငင်းရဲ့ခိုင်မာမြဲမြည်တွေတရင်ငါလာဆိုတာတွေရဲ့ပေါ်ကျွေလုံးလာတယ်ကဲလာနဲ့သစ္စာမှာကွယ်တဘာဝဆင်းပြဲတယ်
ตะเกงโมเปซียังกูกวยเปียวเปียวเปียเมกูทานิวจะมากวยตะเกงกูลาชิเด With the bow, I say, please. ထောင်လုံးကောင်းယုံတင်မကပဲနဲ့အနှစ်အရသာတကယ်ကိုပြေးသွားရဲ့တခြင်းလေးဖြစ်ပါတယ်ညစုတမလားတင်ရဟုတ်ကဲဒါတော့အောင်ဒီမြနေမကောင်းလို့အတန်ချတာဟုတ်သူတိရကောင်းပါနောက်တော့နောက်တစ်ခါလောက်လာခဲ့ပြပါဦးမေဟုတ်ကဲအမေကိုလိုက်ပို့ပေးလိုက်ပါနော်ဒီကနေ့ရဲ့ semi final challenge show မှာဆိုလို့ရှိရင်လည်းအခုလိုမျိုးအလှပဆုံးတီဆိုပြီးတော့ယုံကြည်မှုရှိရှိနဲ့ စင်ပေါ်မှာလှပနိုင်ဖို့အတွက်ဖက်ဖက်ကနေကူညီပံ့ပိုးပေးထားတဲ့သူတွေလည်းအများကြီးရှိပါတယ်ဒီကနေ့မှာ MC မင်းကလေးနှစ်ဦးရဲ့ဝတ်စားစင်ရမှုနဲ့ညီမငယ်လေးတွေရဲ့ဝတ်စားစင်ရမှုကိုကူညီပံ့ပိုးပေးထားတာကတော့ဒီဇိုင်နာမတ်တီရိမိတ်ပိုင်ဟတ်မှာဖြစ်ပါရဲ့ရှင် အဆိုပြိုင်ပွဲဝင်အားလုံးကိုအလှပဆုံးလင်းချေဖန်တီးပေးထားတာတော့မိတ်ကပညာရှင်ကိုဘိတ်နဲ့အဖွဲ့သားများဖြစ်ပါတယ်ရှင်။ရဲကိုပြင်ကုန်စီလှူရှာနေကြတာပါ။ဒါကြောင့်မို့လို့ပြိုင်ပွဲဝင်အားလုံးရဲ့စီထဲမှာဘယ်လိုမျိုးစိတ်ခံစားချက်မျိုးထားရမလဲဆိုတာကိုကျွန်တော်တို့ရဲ့ special ချက်နှစ်ဦးဖြစ်တဲ့မဆွေနဲ့ကိုစီတို့လည်းမှာအားပေးစကားလေးပြောပေးပါဦးဗျ။ဝင်းအတွက်ကိုတက်သွားမဲ့၃ယောက်ရှိခဲ့လို့ရှိရင်လည်းကျန်တဲ့၂ယောက်ကစိတ်မပြတ်ပါနဲ့။ဒီဆိုရအဲ့လိုပဲပြောချင်တယ်။အကုန်လုံးကတော့ဟို မျောလင့်ထားတာပေါ့နော်အားလုံးကတော့ဟိုငါများဝင်တာဖြစ်မလားသူလားငါလားအေးဒါပေမဲ့ကိုယ့်ရဲ့ကြိုးစားမှုကိုယ့်ရဲ့နှလုံးသားထဲမှာကိုယ့်ရဲ့စိတ်ထဲမှာကိုဘယ်လောက်ထိကြိုးစားခဲ့လဲဆိုရဲ့ဥစားကိုကိုကိုအတီးဆုံးအဲ့ဒါတခုကိုကိုယ်တိုင်းလုပ်ခဲ့တဲ့အပေါ်မှာကိုကညာလို့မရဘူးဟုတ်တယ်နော်ဘယ်လိုပဲဖြစ်ဖြစ်စိတ်ကနှလုံးရေရောပြေဝနေအောင်အမြဲတမ်းကြိုးစားပါနော်ကိုယ့်ရဲ့ရ
တည်ဆုံးမယ်ဆိုတော့စိတ်တက်ကိုထားပါ good luck everyone ဒီပြိုင်ပွဲတစ်ခုဆိုတာကတော့အရှုံးနဲ့နိုင်ဆိုတာတော့ရှိတာပဲပေါ့နော်ဆိုတော့အဲ့ဒီခါကျတော့စိတ်တက်ပြုတ်သွားတဲ့လူတွေကလည်းစိတ်တက်မကြပါနဲ့ပြီးတော့နောက်တစ်ခုကအခုအရေးကြီးတာအခုဒီ challenge song ပြန်ဆိုရမယ်ဆိုလို့ရှိရင်ဆိုရမယ်လူတွေပေါ့နော်အဲ့ဆိုရမယ်လူတွေကပို့ပြီးတော့အရေးကြီးပါတယ်အဓိကစိတ်ကုန်မလှုပ်ရှားပဲနဲ့ကောင်းကောင်းမွန်ပေါ့နော်ကိုဆိုရမယ်တခြင်းလေးကိုကောင်းကောင်းလေးဆိုနိုင်မှုပဲစိတ်ကိုထားပါကျန်တဲ့စိတ်တွေကိုဖေးထားပါအဲ့ဒါအရေးကြီးဆုံးပါပဲကိုကဆင်မီဖိုင်နယ်ဆိုတော့နောက်တစ်ဆင့်ဆိုတော့ဖိုင်နယ်ရောက်ပြီပေါ့အောင်မြင်မှုကလက်တကန်အကွာမှာရောက်နေပြီပေါ့နော်ဒီနေရာမှာလက်တကန်အကွာကိုတတ်သွားတဲ့သူတွေလည်းရှိနိုင်တယ်လို့ကြံခဲ့ရတဲ့သူတွေလည်းရှိနိုင်ပါတယ်အဲ့တော့လက်ရှိအခြေအနေကိုခဏမေးထားပါလွန်ခဲ့တဲ့6လ9လအစိုးပြိုင်ပွဲမစခင်တုန်းကအနေထားကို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 ပြန်ဒီချိန်မှာကိုစိတ်ကိုကိုစတင်ပြန်ချထားပါเนาะဘာဖြစ်လို့တော့လူဆိုတာလောဘကြီးရင်ပူလောင်ရတယ်เนาะဒါတို့ဒီအခုပြိုင်ပွဲအနေထားနဲ့ပြောမယ်ဆိုလို့ရှိရင်ဒါကနောက်တစ်ဆင့်ဖိုင်နယ်တက်ဖို့ကတကမ်းပဲกว่าတဲ့ချိန်မှာတရာမှာဒါတို့90ရာခိုင်နှုန်းထိအောင်မြင်ခဲ့ပြီးပြီ။ကြံခဲ့ရင်လည်းဝမ်းမနဲ့နဲ့။เนาะ။ဟာငါတို့90ရာခိုင်နှုန်းထိတော့အောင်မြင်ခဲ့တာပဲဆိုတဲ့စိတ်နဲ့ဂျင်းနဲ့ပါ။မဟုတ်ဘဲနဲ့ဟာငါဖိုင်နဲ့မတက်လို့ငါဘာဖြစ်လို့ညာဖြစ်လို့ဖန်ချောင်းဒိုင်ချောင်းစသည်ဖြင့်အဲ့
မပြည့်တဲ့30ရာခိုင်နှုန်းအတွက်ခံစားနေမယ်ဆိုရင်ကိုကြော်ဖြတ်ခဲ့တဲ့90ရာခိုင်နှုန်းအတွက်မတန်ဘူးနောက်ကိုလည်းကြည့်ပါတောင်တက်သမားတွေတိုင်းကအမြဲတမ်းအပေါ်ပဲမော့ကြည့်နေမောနေမှာပဲနောက်ကိုပြန်လဲကြည့်လိုက်လို့ရှင်ဩငါအများကြီးတက်ခဲ့ပြီပဲဆိုရင်ကျင်းတဲ့ဆေးလေးနဲ့မောဖြေနောက်ထပ်ဆက်တက်ဆရာရှိရဲ့တောင်တွေကိုဆက်တက်တန်းနဲ့အမြင့်ဆုံးတောင်တွေရောက်ခဲ့ကြတာလေအဲ့အတွက်ကြောင့်မို့လို့အခု challenge ဆောင်ဆိုဖို့ရှိတယ်ဒါသည်သားတို့အတွက် last chance ပဲနောက်ဆုံးပိတ်ခွင့်ရေးမှာပြောချင်တာသည်ကိုယ့်ရဲ့လုံရက်ကိုတရားရာခိုင်တော့အားဆိုင်လို့ရတယ်ကိုယ့်ရဲ့လုံရက်ကိုကိုစိတ်ကြိုက်ဖန်တီးခွင့်ရတဲ့အချိန်မှာဘာဝမခေါင်းထဲမှာမတွေးပဲနဲ့ကိုယ့်ရဲ့လုံရက်နဲ့ကိုပဲစိတ်တိုင်းချဖြစ်အောင်လုပ်ပါကိုယ့်ရဲ့လုံရက်စိတ်တိုင်းချဖြစ်ပြီးတဲ့နောက်မှာဘယ်လိုရလက်ပဲဖြစ်နေဖြစ်နေစေအဲ့ရလက်ပေါ်မှာမခံစားပါနဲ့အောင်မြင်သွားလို့လဲဒါကြီးဝမ်းသာမသွားနဲ့เนาะကြာရှုံးသွားလို့လဲစိတ်သက်တွေကြာပြီးတော့နာလန်မထူနိုင်အောင်မဖြစ်နဲ့မြဲတယ်မထားเนาะလုံရက်ကိုပဲစိတ်တိုင်းချဖြစ်အောင်လုပ်ပါရလက်ကိုမခံစားပါနဲ့ရလက်ကိုခံစားတဲ့သူတွေကနောက်တစ်ဆင့်တက်ဖို့အရန်အချိန်ယူရတယ်မထနိုင်ပါနဲ့အဲ့နာမှာလဲကြနေကြသူတွေအများကြီးပဲကျေးဇူးအများကြီးတင်ပါတယ်ဒီကနေ့ semi final level ရဲ့ challenge show လေးကိုစတင်ကြပါရရှင်ပုံမှန်ဆိုရင်တော့ finalist 5ဦးကနောက်မှနေရာယူပေးရတာပါအခုတော့ဒီနေ့ကဒါနောက်ဆုံး grand final ကိုရွေးထုတ်မဲ့3ရောက်အတွက်ဆိုတော့တခါတည်းပဲ5ရောက်ထဲကရွေးထည့်သွားမှာဖြစ်ပါတယ်အဲ့တော့ပြန်မဝင်5ဦးဟိုပေါ်လေးမှာငါဦးစလုံးနေရာလေးယူပေးပါပြည်သူများရှင်အခုမြင်တွေ့နေရတဲ့ဒီ finalist 5ဦးထဲက3ဦးကတော့ grand final ကိုတက်ရောက်သွားကြမဲ့သူတွေဖြစ်သွားမှာပဲဖြစ်ပါတယ်အဲ့တော့ရှစ်တစ်ဘက်ကသူတို့တည်သချင်းနေသီဆိုရှင်ပြရမှာဘယ်လိုမျိုးအကောင်းဆုံး performance တွေနဲ့ကြိုးစားခဲ့ကြလဲဒါတွေကိုဒါလူချင်းမင်းတွေကဘယ်လိုမျိုးမှတ်ချက်တွေပေးထားခဲ့ကြလဲဆိုတာကိုပြန်လည်ပြီးတော့ရှုစားလိုက်ရအောင်ပါရှင်တဲ့ကြဲရင်နဲ့ပြောမှုကြတဲ့တုံချဲချဲတုံချဲရောက်ရွှေရီလူနဲ့တကူချဲတုံချဲတုံချဲဟေးလာမန္တရှိလာအချင်းလေးလိုက်စုကားလိုက်အောင်ယူမဝေကီလူစီစကားဒီပါဦးတိုင်းမြပြေwa xiao de ko si pyai sai ti do na dong ne di ma de ka la so performance so ra a phit khan phit de twet performance di chou sa a thau yin ne ta chin so re ni ya ma yoe si chin ma bu okay ba khmyar da ga ro ma ye mit da ba tin set mu ne ti so mu ne ya yo shet pi do la la pa pa phit yan a myan ko wa sin sa pi yo lou wa me a pai le shi da po a ro a ra myo le ja ro po pi do ko twet ka phit phit wo wa phit da po kwa စာသားလေးတွေလွတ်ကျန်ခဲ့တယ်ညီလေးတီဆိုမှုပိုင်းမှာအားလုံးကောင်းပါတယ်เนาะကျန်တဲ့အပိုင်းကတော့ပြောစရာမရှိပါဘူးဝန်ထမ်းတွေဆိုတယ်ဆိုပေမဲ့တကယ့်ကိုလွန်ခဲ့သောနှစ်20ကျော်ကျော်ကစတိတ်စင်ရှိမှာအဆိုတော်ကြီးတွေဆိုတော့မော့ကြည့်ပြီးပျော်ခဲ့ရတယ်လို့ပျော်ခဲ့ရတယ်အဲ့တော့လဲကျေးဇူးအများကြီးတင်ပါတယ်တကြံမိုးတချင်းလေးကိုတမီတီဆိုသွားတာကောင်းပါတယ်เนาะအစားဆုံးသမီးဒီဘက်ကစိုးမြမိုးကာရာနဲ့သမီးရင်သူဆိုရာနဲ့နှစ်ဦးစလုံးလိုက်ဖက်ပါတယ်။အဲသမီးကတော့ဒီသချင်းလေးနဲ့သမီးနဲ့အတန်နဲ့ကတော့အတော်လေးကိုလိုက်ဖက်တယ်နော်။နောက်တစ်ခုကသမီးကသချင်းကိုလှအောင်ဆိုတက်သွားပြီ။ညီမလေးဆိုတဲ့သချင်းနဲ့လိုက်အောင်ပေါ်ဖော်မန့်လေးတွေကိုဖန်တီးွားတွေပေါ်ထုတ်တယ်။အဲ့အတွက်ကိုညီမလေးကိုဗိုတင်နေအများကြီးရပြီးတော့ဝိနာစုကြီးပိုင်ဆိုင်နိုင်ပါစီလို့အမတီနီကလှိုက်လှိုက်လေးလေးဆူတောင်းပေးပါတယ်အခုရဲ့သားတွေသမီးတွေကအခုမျက်နှာပွင့်အောင်လှုပ်ပေးထားတယ်နော်အခုဆိုရင်ပြိုင်ပွဲဝင်10ဦးမှာပြိုင်ပွဲဝင်6ဦးတိတိက TikTok မှာမီလီယံနဲ့ချီတဲ့ post တွေဆယ်ပိုးမကလက်ခံအားပေးကြတယ်ဆိုတော့ကြောင့်မလို့ဂုဏ်ယူပါတယ်နော်အဲ့တော့ကြောင့်မလို့နောက်ထပ်ကျန်တဲ့ဘက်တွေမှာလဲကိုကျွန်တော်တို့ရဲ့ဒူနိုင်းရဲ့သားသမီးတွေကိုချစ်ခင်စွာနဲ့
မီလီယံနဲ့ချီတဲ့ view တွေများများရအောင်မီလီယံအခု semi final တာတက်ပေမဲ့မီလီယံ view မရသေးတဲ့သူတွေလည်းရှိသေးတယ်နော်သူတို့ကိုလည်းများများဝန်းရံပေးဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်နော်တချင်းရဲ့အချလေးတွေအချလေးတွေမှာဒါတက်တာလေးတွေကမလှအောင်သိလားဒါနောက်ပြီးတော့တချို့ဟို note လေးတွေကြာလဲမရောက်တယ်လို့ပဲတကယ်ကိုခန့်ထဲတဲ့တချင်းကိုခန့်ထဲတဲ့ performance လုပ်သွားတာ ਉਹ အရေးကြီးတာ voting များများရဖို့ပဲဆိုတော့ voting นี่အများကြီးရပါစေမောင်လေးမြန်မာတန်ဆိုလို့ရှိရင်အဖိအဖော့အရက်အဝဲလေးတွေလိုတယ်အဲ့ဒီအရက်အဝဲလေးတွေမှာညီလေးနည်းနည်းနည်းလေးတွေလိုနေတာတွေ့ရတယ်ဘယ်ဥတော့မရှိဘူးဟာပြီးခဲ့တဲ့ဘက်ကတော့15မှတ်အပြေးရတယ်ဒီတစ်ဘက်ကတော့14.8နည်းနည်းလေးဒသမလေးတော့ယော့နေပါတော့ညီမလေးမြူးမြူးကြွကြွတချင်းလေးနဲ့ performance လေးနဲ့ live ဖြစ်နေအောင်တရုပ်ဆောင်သွားပါတယ်အကုန်လုံးရင်ထဲမှာအေးပြီးတော့ကြည်နူးပြီးတော့ပျော်ရွှင်ရပါတယ်။သမီးဆိုလိုက်တဲ့အခု high pitch တွေကလေတော်တော်လေးကိုကိုအတန်အုံလေအယံကို force လဲပါတယ်။ပြီးရခါကျ note ကလည်းရောက်တယ်။နည်းနည်းလေးနည်းနည်းလေးဟိုတနည်းအား 0.5 ရောဒီတနည်းအား 0.5 တွေရော့နေရနော်။ဒီချိန်မှာအမားလို့မဖြစ်ဘူးနော်။တချင်းလေးနဲ့အကလေးနဲ့လိုက်ဖက်ပါတယ်နော်။တွေ့ကြုံတွေကအများကြီးစကားပြောလာတယ်။ performance တွေတော်တော်ကောင်းလာတယ်။သားရဲ့အမြင့်တန်လေးတွေကိုသားအားရပါရမဆိုးနိုင်တာကိုဒီဆွေမြင်နေရတယ်သိလားဘာဆိုကီးမြင့်လို့လားဒါမှမဟုတ်လို့ရှိရင်အာရော့နေသလားဒီကံပိုင်းဆိုင်ရာရလဲရန်တော်လာပါတယ်နော်လုံးဝအမတ်ပြည့်မဟုတ်ပေမဲ့ဟွာလေးပဲ0.2လေးပဲရော့တာအခုဆိုရင်နော်သူတို့၅ဦးရဲ့ပြီးခဲ့တဲ့တစ်ပတ်ကတီဆိုရှင်ပြိုင်မှုနဲ့ဒိုင်းနေပေးတဲ့မှတ်ချက်ကိုလည်းအားလုံးအတူတူကြည့်ရှုပြီးပြီဆိုတော့ဒီနေ့ရဲ့ semi final challenge show ရဲ့ရင်ကုန်စိတ်လို့ရှားဖို့အကောင်းဆုံးအချိန်ကိုရောက်လာပါပြီခင်ဗျာဒါကြောင့်မလို့ကျွန်တော်ခေါ်တဲ့ပြိုင်ပွဲဝင်ကရှေ့ကိုထွက်လာခဲ့ပြီပါပြိုင်ပွဲဝင်ရန်မျိုးဟာရှေ့ကိုထွက်ခဲ့ပြီပါဒီတစ်ပတ်မှာသူ့ကိုဒိုင်းနေပေးတဲ့ရမှတ်ကိုမကျင်ညာခင်မှာပရိသတ်ကြီးကပေးထားတဲ့ voting result ကိုကြည့်လိုက်ရအောင်ခင်ဗျာ Facebook share မှာစုစုပေါင်းနှစ်မှတ် TikTok မှာက15မှတ်မှာသုံးမှတ်ရထားပါတယ်နောက်ဆုံး YouTube မှာက3မှတ်စုစုပေါင်းတိုတယ်10မှတ်ပရိသတ်တွေပေးတဲ့ voting အမှတ်စုစုပေါင်းအမှတ်40မှာ10မှတ်သာရရှိထားပါတယ်ဟုတ်ပါတယ်ဒါပေမဲ့ကိုရံမျိုးအောင်ကအများနဲ့ဆိုသလိုတိုင်လူချင်းမင်းနေရဲ့ပေးတဲ့အမှတ်ကိုအများကြီးရတတ်တဲ့ထဲမှာပါပါတယ်အများကြီးရရင်တော့မှပရိသတ်တွေပေးထားတဲ့ voting result ကတော်တော်လေးနည်းတာဖြစ်တဲ့အတွက်အနေအများတဲ့အနေထားမှာတော့ရှိပါတယ်ဒိုင်လူချင်းမင်းနေပေးခွင့်ရှိတဲ့အမှတ်60မှာ50.8စုစုပေါင်းတိုတယ်58.8ဒီ level မှာအားလုံးကအကျိတ်နဲ့စ조사ပြီးတော့အကောင်းဆုံး조사ရှင်ပြိုင်ထားတဲ့အထဲမှာ58.8ဆိုတဲ့အမှတ်ကတော့တော်တော်လေးနည်းတဲ့ထဲမှာပါပါတယ်။ဒီတော့စုစုပေါင်းအမှတ် 58.8 ကသူ့ကိုနောက်ထပ်တစ်ဆင့်ခေါ်ဆောင်သွားမလား။ဒါမှမဟုတ်ရင်ဒီအမှတ်နဲ့တင် challenge ခုံမှာထားရမလား။စိတ်မကောင်းပါဘူးခင်ဗျာ။ challenge ခုံမှာနေရာယူပေးပါ။ Fighting ပါဒီလို level ရောက်လာပြီဆိုတော့အတိတ်အနယ်စူးစမ်းပြီးတော့ရှင်ပြန်ကြတဲ့အတွက်နည်းနည်းလေးကွာဟာမှုကကိုယ့်ကိုအများကြီးအနယ်ရှိရဲ့အနေအထားကိုဖြစ်သွားနိုင်ပါတယ်နောက်ထပ်ကျွန်တော်တို့ခေါ်တဲ့ပြိုင်ပွဲဝင်များရှေ့ကိုထွက်လာခဲ့ပြီပါခင်ဗျာပြိုင်ပွဲဝင်ဝင်းဝင်းထက်ကျွန်တော်တို့အခုလို့ခေါ်တာကဘုတ်တင်အနေများနဲ့မဆိုင်ပါဘူးခင်ဗျာအလင်းတင့်တယ်လို့ခေါ်ခြင်းဖြစ်ပါတယ်ခင်ဗျာနောက်တဲ့ပြိုင်ပွဲဝင်ကိုဝေဖြူရှေ့ကိုထွက်ခဲ့ပြီပါရှင်ကုံစွာနဲ့ပဲသူတို့နှစ်ဦးလုံးကိုတပြိုင်တည်းထဲကြီးညာပေးပါမယ်ဒီတော့ဒိုင်လူကြီးမင်းနေပေးတဲ့အမှတ်ကိုမကြီးညာခင်မှာပြိုင်ပွဲဝင်ဝင်းဝင်းထက်ရဲ့ voting result ကိုကြည့်လိုက်ရအောင်ခင်ဗျာစုစုပေါင်းတိုတယ်29မှတ်
ရှာထားပါတယ်ဒါအမှတ်40မှာ29မှတ်ဆိုတော့အမှတ်များတယ်ထဲမှာပါတယ်ဟုတ်ပါတယ်အမှတ်များတဲ့ထဲမှာပါတယ်ဆိုပေမဲ့မြမလေးရဲ့ရှေ့ကစံချိန်တင်ခဲ့တဲ့ record တွေထပ်စားလို့ရှိရင်အမှတ်ကနည်းနည်းလေးပြန်ကျသွားတယ်လို့ပြောလို့ရတယ်ဒါပေမဲ့40မှာ29ဆိုတာကဒါတော်တော်လေးကောင်းတဲ့အမှတ်ထဲမှာပါတာဖြစ်တဲ့အတွက်ဒိုင်လူချင်းမင်းတွေကဘလောက်ထိကိုယ့်ကိုပေးထားလဲဆိုတဲ့အပေါ်မှာ result ကိုတွေ့မြင်ရမှာဖြစ်ပါတယ်။သူ့ကိုဒိုင်နေပေးတဲ့အမှတ်ကိုစုစုပေါင်းအမှတ်တွေမကြည့်ညခင်မှာပြန်မွေးရင်ကိုဝေဖြိုးရဲ့ voting result ကိုကြည့်လိုက်အောင်စုစုပေါင်း total 28မှတ်ရရှိထားပါတယ်။အဲ့တော့ဘလောက်กว่าလဲ?တက်မှတ်သေးกว่า။တက်မှတ်ပဲกว่าပါတယ်။တကယ်ကိုအကျိတ်နဲ့ level ဆိုတာအရန်သိတာစေတဲ့အချက်ဖြစ်ပါတယ်။အဲ့တော့ဒိုင်နေပေးတဲ့အမှတ်ကသာတက်မှတ်တာပြီးတော့ပို့ရသွားမယ်ဆိုရင်တော့အဲ့တယောက်ကစေဖြစ်သွားမှာလားဒါမှမဟုတ်နှစ်ဦးလုံးကပဲအခုလွတ်နေတဲ့ challenge ခုံမှာထိုင်ရမှာလားကြီးညာပေးပါမယ်ပြန်မွေးကိုဝေဖြိုးရဲ့ဒိုင်နေပေးတဲ့ရမှတ်ကိုကြည့်လိုက်အောင်ခင်ဗျာ51.8 စုစုပေါင်း total 89.8 ကဲဒါမနည်းဘူးနော်မနည်းပါဘူး 89.8 ပွိုင်းလောက်ပဲလိုတယ်80ပြေဖို့ပေါ့နော်ဒီတော့သူကနောက်ထပ်တဆင့်ကိုတက်မတက်မပြောခင်မှာပြန်မွေးဝင်းဝင်းထက်ရဲ့ဒိုင်နေပေးတဲ့ရမှတ်ကိုထပ်ပြီးတော့ကြည့်လိုက်အောင်ခင်ဗျာ 52.65 စုစုပေါင်း total 81.65เออเอออ่ําแมกะ2คูลงอ่ะ2หยกลงก็ใต้ไปတော့မတိမ်မရင်လေးပြီးခဲ့တဲ့တပတ်တည်းอ่ะအမှတ်90ကြော်ရီပါတယ်တကယ်အမှတ်ပြည့်ရထားတဲ့သူတွေလဲပါတာဖြစ်တဲ့အတွက်အမှတ်80ကြော်80နီးပါးရထားတဲ့အမှတ်တည်းอ่ะလဲစိုးရင်ဆရာကောင်းတဲ့အခြေအနေမှာရှိပါတယ်ဒီတော့စတင်ကြညာပေးပါမယ်ဒီကြတာကသူတို့2ဦးလုံးကို challenge ကုန်မှာထိုင်ခိုင်းလိုက်ရင်တော့နောက်ထပ်2ဦးကကြညာစရာမလိုအောင် autoGrand Final ကိုတက်လန်းသွားမှာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့နှစ်ဦးရဲကတဦးကိုသာထိုင်ခိုင်းလိုက်ပါမယ်ခင်ဗျာ။ Voting အမှတ် 81.65 နဲ့ဝင်းဝင်းထက်ဆင်ဖြစ်သွားပါတယ်ခင်ဗျာ။ဝေဖြိုးကစိတ်မကောင်းပါဘူးခင်ဗျာ။ Challenge ကိုမှထိုင်ပြပါ။ဒါပေမဲ့ဒီမှာထိုင်ရတယ်ဆိုပေမဲ့လည်းဘာမှအားငယ်စရာမရှိပါဘူးခင်ဗျာ။challenge ဆောင်တယောက်တစ်ပုတ်စီတီဆိုခွင့်ရမှာဖြစ်ပါတယ်သူတို့သုံးဦးတဲကမှာနှစ်ဦးကဒီတဆင့်ကနေထွက်ခွာမှာဆိုပေမဲ့တဦးကတော့ grand final ကိုလွတ်လွတ်ကျွတ်ကျွတ်တက်လန်းခွင့်ရအောင်မှာဖြစ်ပါတယ်ခင်ဗျာကိုအောင်စီသူနဲ့ညီမလေးရင်ရင်သူကိုအမှတ်ကျင်ညာပေးမဲ့ MC မောင်လေးနဲ့ညီမလေးကိုဖိတ်ခေါ်ကြပါတယ်ရှင်ကဲနိုင်သူရေတအားကိုရင်ခွန်ရပါတယ်စင်နောက်မှာကြည့်မျောကိုတော်ရင်နဲ့တလက်လက်နဲ့ဖြစ်တယ်အခုဒါနှစ်ယောက်ပဲကျန်တော့တယ်နောက်ဆုံးကျန်ခဲ့သူမယင်သူရှေးလေးကိုထုတ်ခဲ့ပေးပါရှင်ကိုအောင်စီသူရှေးလေးကိုထုတ်ခဲ့ပေးပါရှင်ပရမဆုံးအနေနဲ့ကိုအောင်စီသူရဲ့ပြည်သက်တည်ပေးတဲ့ voting result ကိုကျင်ညာပေးကြပါတယ်ဝမ်တိုတယ်28မှတ်ရရှိထားပါတယ်ရှင်ဒီလိုမျိုးကျွန်တော်တို့ semi final ရောက်တဲ့အချိန်မှာပြည်သက်ဗိုလ်တင်ကျွန်တော်တို့တစ်ခုခုမှာအမှတ်ပြရဖို့ဆိုတာကတကယ်ကိုမလွယ်ပါဘူးအဲ့တော့ကိုအောင်စီသူရဲ့ဒိုင်အမှတ်ကိုမကျင်ညာခင်မှာမတ်ရင်သူရဲ့ social media ရမှတ်ကတော့ total 28မှတ်တမှတ်လေးတွေ꽌နေတာဖြစ်ပါတယ်ဒါဆိုရင်တော့ဒိုင်ရဲ့အမှတ်60ကအရန်ကိုအရေးပါသွားပြီဖြစ်ပါတယ်ရှင်အဲ့တော့မယင်သူရဲ့ဒိုင်မတ်ကိုမကျင်ညာခင်မှာကိုအောင်စီသူရဲ့ဒိုင်မတ်ကိုကျင်ညာပေးချင်ပါလေရှင်ကိုအောင်စီသူကိုပေးသောအမှတ်က 53.15 total 80.15 ဖြစ်ပါလေရှင်တကယ်ပါကိုတွေလဲကြုံညာရင်းနဲ့ကိုရင်းနေတုံလာပါဗါအဲ့တော့ကိုအောင်စီသူရဲ့80.15ဆိုတာလဲသိစိတ်မချရပါဘူးဘာလို့ဆိုတော့ဇင်လို့ဒီမှာ challenge ဆုံးမှာထိုင်နေတော့ကိုဝေဖြိုးက89.5ကျော်အဲ့တော့ 0.5 နည်းနည်းလောက်ပဲกว่าလာတေချာလာတစ်ခုကတော့မယင်သူကသာတ
တမတ်ကလေးလောက်သာညာသွားခဲ့ရင်ကောင်းစီသူကတော့ချက်လက်စုံမှာထိုင်ရမှာဖြစ်ပါလေရှင်အဲ့တော့မဲ့ရင်သူရဲ့ဒိုင်အမတ်60ကိုမှပေးတော့အမတ်ကငါးဆယ်သမာတိရှိတိုးတက်98သမာရှင်းနဲ့ကောင်းစီသူစဲဖြစ်ပါလေရှင်တကွေးလုံးကတော့ကောင်းစီသူရဲ့ပရိသတ်တွေရှိပါပဲ Congratulations ပါကိုမရင်သူကဒိုင်မတ်မှာနေသွားတယ်ပြီးခဲ့တဲ့တစ်ပတ်မှဆိုရင်မရင်သူတီဆူဖြိုပြေတာစာသားလေးတွေလွဲသွားတယ်ဒါကိုသိလားသိပါတယ်ဒါကြောင့်မို့ပြိသက်ပေးသောအမှတ်ကတော့ကိုအောင်စီသူသက်တက်မှတ်กว่าပါတယ်ဒါမဲ့ပြီးခဲ့တာတွေကိုမေ့ထားလိုက်တော့ဇင်လို့ဒီ challenge စောင်းမှာအကောင်းဆုံးရှင်ပြိုင်မယ်မရင်သူသက်လက်ခုပ်တန်လေးကြားကြပါလေရှင် challenge ဝင်နေရာယူပေးပါရှင်challenge ဆောင်တီဆိုရှင်မြိုင်မှာဖြစ်ပါတယ်ရှင် challenge ဆောင်တီဆိုရှင်မြိုင်မှုပေါ်မှာရှေ့ရပြီးခဲ့တဲ့တပတ်မှာဘလို့ပဲဖြစ်ခဲ့ဖြစ်ခဲ့အဲ့ဒီရက်ဆက်ကိုအတည်ယူမှာမဟုတ်ပါဘူးရှင်အခုတီဆိုသော challenge ဆောင်ရဲ့ရက်ဆက်ကိုပဲအတည်ယူမှာဖြစ်ပါတယ်ရှင်အဲ့တော့ပထမဆုံးတီဆိုရှင်မြိုင်မဲ့သူကတော့ကိုရံမျိုးအောင်ဖြစ်ပါတယ်ရှင်မင်္ဂလာပါကျွန်တော်ဆိုမဲ့တချင်းလေးရဲ့အမည်ကကျွန်တော်လိုပဲနာမည်၃လုံးပါပါတယ်ချစ်ဦးမင်းဆိုတဲ့တချင်းလေးဖြစ်ပါတယ်ခင်ဗျာYou're okay. Shilly,
Bajin kulong minenga Yoni zenga Yoni meiva Niyang tei Alon chidu de mari khmyar ကိုရမျိုးအောင်ကတော့တကယ်ကိုစွမ်းညံစွမ်းရှိသမျှအားလုံးကိုချပြသွားတယ်လို့ပြောလို့ရပါတယ်။ကဲအဲ့တော့နောက်ထပ်ဒုတိယမြောက်ချဲလန့်ဆောင်တီဆိုဖို့အတွက်ပြန်ပြီးကိုဝေဖြိုးဖြစ်ပါတယ်ခင်ဗျာ။အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်ချဲလန့်ဆောင်နဲ့တီဆိုရှင်ပြိုင်မဲ့တဲ့ချင်းရတော့တေးရေးကောင်းကောင်းရေးဆက်ဒီကုန်းထားတဲ့တားရဲ့မမေဖြစ်ပါတယ်။ ကျေးဇူးတင်ပါခင်ဗျာအကောင်းဆုံးစူးစမ်းပြီးတော့ရှင်ပြန်သွားတာလည်းတွေ့ရပါတယ်ထပ်မံပြီးတော့စူးစမ်းပြီးအကောင်းဆုံးရှင်ပြန်မဲ့မဲ့ရင်သူကိုဖိတ်ခေါ်ပါရစေအားလုံးပဲမင်္ဂလာပါအားလုံးတန်ရုံးစင်တော့မပြတ်ချင်ပါဘူးဒါမဲ့တန်ရုံးစင်မပြတ်ဘူးဆိုတဲ့တခြင်းလေးနဲ့တည်ဆိုချင်ပါတယ် Shigami
တကယ်ကိုတန်ရုံးစင်မပြတ်ပါဘူးခင်ဗျာတန်ရုံးစင်မပြတ်ဘူးဘသူ့မှာအိမ်မပြန်စေချင်တော့ဘူးမပြန်စေချင်ပါဘူးဒီတော့သူတို့သုံးရဲ့အမှတ်တွေကိုကျင်ညာပေးမဲ့အချိန်ရောက်ပါပြီခင်ဗျာနေရာယူပေးပါဦးအဲ့တော့ challenge zone ထဲမှာရောက်ရှိသွားတဲ့ပြန်မဝင်သုံးဦးကတော့သူတို့ပြင်ဆင်ထားတဲ့တခြင်းတွေကိုအကောင်းဆုံးစ조사ပြီးတော့ရှင်းပြိုင်သွားခဲ့ကြပြီဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျာဒီတော့သူတို့သုံးဦးအခုဆိုရင်ရန်ကိုရင်ခုန်နေကြပါပြီဒီတော့သူတို့သုံးဦးအတွက်ဒိုင်းလူကြီးများမှသုံးသက်စကားလေးပြောပြပါအောင်ခင်ဗျာခုဆိုသွားတဲ့သုံးယောက်စလုံးကဟိုတကယ်ကိုအရေးချင်းလေးတွေကဟိုတိတ်မကွာလာပါဘူးလို့ပြောမယ်ဆိုလို့ရှိရင်နည်းနည်းလေးတွေဟိုပြိုင်ပွဲဆိုတဲ့အတွက်ကြောင့်မလို့ပေါ့နော်ပြိုင်ပွဲစီပင်စီကန်းလိုမျိုးလေးနဲ့ကြည့်လို့ရှိရင်နည်းနည်းလေးအားနည်းချက်ရှိတဲ့လူကတော့ပို့ပြီးတော့အမှတ်နည်းသွားရမှာပေါ့နော်အဲပြိုင်ပွဲဆိုတာစိတ်လှုပ်ရှားတာရှိမယ်ဒါတင်ရကိုယ့်ဘက်ကလိုအပ်ချက်လေးတွေရှိမယ်အဲ့ဒါကြောင့်မလို့ဒါကိုကဟိုရောက်တဲ့နေရာတစ်ခုကိုမရောက်ခဲ့တာလို့ပဲခံယူပေးပါเนาะဆိုတော့စိတ်တယ်လည်းမကြပါနဲ့အေးစေးပါစူးစမ်းပြီးတော့ဖြတ်တမ်းပါအဲ့ဒါလေးပဲပြောချင်ပါတယ်သားတို့ဘလို့ဖြတ်တမ်းခဲ့ရလဲသားတို့ဘလို့ဆိုခဲ့လဲဆိုတော့တို့ကအပတ်တိုင်းမြင်နေရတဲ့ခံစားတော့တို့အတွက်ကပို့ပြီးတော့ရွေးချယ်ဖို့ကခက်နေတယ်အဲ့တော့ခက်နေတယ်ဆိုပေမဲ့တယောက်နဲ့တယောက်သိပ်ပြီးကြွားချမှုမရှိပေမဲ့လေခါတလေကြတော့အမားယွင်းကလေးကိုယ့်ရဲ့ချွတ်ချော်မှုလေးအဲ့လိုမျိုးလေးတွေကလည်းဒါပြိုင်ပွဲဖြစ်နေအတွက်ကြောင့်မလို့ဒါလေးတွေကလည်းပါတဲ့သဘောပေါ်မှာရောက်တာပေါ့လေအဲ့တော့ကြိုးစားပါတို့တွေလည်းရွေးချယ်ရတော့ခက်ပါတယ်အဲ့တော့အကောင်းဆုံးဖြစ်အောင်တည်ဆူသွားတဲ့အတွက်ဂျေစုအများကြီးတင်ပါတယ်ဒီဆွေတို့လည်းအကောင်းဆုံးဖြစ်အောင်ရွေးချယ်ပေးပါပါနော်ဂျေစုပါဟုတ်ကဲ့ပါခင်ဗျာကဲအခုဆိုရင်တော့တို့ရဲ့ဒိုင်းနေပေးတဲ့ရွေးချယ်ပေးမဲ့အလဲကိုရောက်ပါပြီဒါကြောင့်မလို့နံပါတ်ပုတ်တင်ကပ်ပြားလေးနဲ့မိတ်ဆက်ပေးပါမယ်ကျွန်တော်ရှိ ਉ အသေးပုတ်တင်ကက်လေးတွေယူခဲ့ပေးပါအောင်ခင်ဗျာပရိသတ်များရှင်အခုဆိုလို့ရှိရင်တော့ semi final ရဲ့ challenge show ကနေ grand final ကိုတက်ရောက်သွားမဲ့သူကဒီ3ဦးထဲမှာတဦးရှိနေပါတယ်ကိုရံမျိုးအောင်ဆိုလို့ရှိရင်ဒိုင်လူချင်းမင်းနေရွေးချယ်တဲ့အခါမှာနံပါတ်1ကိုရွေးချယ်ပေးရမှာဖြစ်ပါတယ်ကိုဝေဖြိုးကိုရွေးချယ်မယ်ဆိုလို့ရှိရင်တော့ဒိုင်လူချင်းမင်းများကဗိုလ်တင်နံပါတ်2ကိုရွေးချယ်ရမှာဖြစ်သလိုမယ်ရှင်သူကိုရွေးချယ်မယ်ဆိုလို့ရှင်တော့နံပါတ်3ကိုရွေးချယ်ပေးရမှာဖြစ်ပါတယ်ဒီတော့ဒိုင်လူကြီးမင်း5ဦးရဲ့သူတို့ကိုပေးတဲ့မဲခွဲရွေးချယ်မှုစတင်ပါပြီခင်ဗျာ
number 1 number 2 number 3 အပိရဲ့ပရိသတ်တရားလဲအောက်မှာမြင်တွေ့နေရပါတယ်ပြန်မဝင်နေရဲ့ရင်ထဲမှာတော့မသိဘူး MC တွေဘာပြောမှမသိဘူးဖြစ်နေပြီဒါလူချင်းမနေရောဘလို့ဆုံးဖြတ်ရအောင်မလဲနောက်ဆုံးဒီ grand final ကိုတလှမ်းသွားဖို့တင့်တော်ရဲဆိုတဲ့သူကိုဒါလူချင်းမများကရွေးချယ်ပေးထားကြပြီဖြစ်ပါတယ်အခုကိုထိုင်းရဲ့လက်ထဲရောက်နေပါပြီဟုတ်ပါတယ်တိုင်လူကြီးမင်း5ဦးကိုစားပြန်ပွဲ5ဦးကိုဖိတ်ခေါ်ရပါတယ်ခင်ဗျာအခုဆိုရင်တော့ number 1 2 3ပြန်ပွဲ3ဦးကိုကိုစားပြုတ်ထားတဲ့တိုင်လူကြီးမင်းနေရွေးချယ်ပေးထားတဲ့အသေးတစ်ခုချင်းစီကနံပါတ်ပြားလေးတွေကဒီအပြတ်မဝင်နေလက်ထဲကိုရောက်နေပြီဖြစ်ပါတယ်။ကိုအောင်စီသူရဲ့လက်ထဲကအသေးကက်လေးကိုဖြည်းဖြည်းချင်းဖွင့်ပြပေးလိုက်ပါခင်ဗျာ။ Number 1 ရံမျိုးအောင်ဖြစ်ပါတယ်ခင်ဗျာ။ဝင်းဝင်းထက်လက်ထဲကကပြားလေးကိုဖြည်းဖြည်းချင်းဖွင့်ပေးပါညီမလေးဖြည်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 းချင်း Number 1ကိုရံမျိုးအောင်ပဲဖြစ်ပါတယ် Number 1က voting နှစ်ခုရထားပြီဖြစ်ပါတယ်အေးအေးမြက်လက်ထဲမှာကင်ဆောင်ထားသောအသေးပြားလေးကိုဖြည်းဖြည်းချင်းညီမလေးဖွင့်ပေးပါ Number 3မရင်ရင်သူဖြစ်ပါတယ်ကဲကိုရံမျိုးအောင်ကနှမဲနှမဲမဲရင်ရင်သူကတမဲတမဲရထားပါတယ်အဲ့တော့အသေးကဖွင့်ပြစရာနှစ်ခုပဲတန်တော့တယ်တင်စာလီမြင့်ကျော်ကင်ဆောင်ထားသောအသေးပြားလေးကိုဖြည်းဖြည်းချင်းညီမလေးဖွင့်ပေးပါနော်နံပါတ် 3ကိုရံမျိုးအောင်ဖြစ်ပါလေခင်ဗျာဒါဆိုရင်တော့3မဲနဲ့အပြတ်အသတ်နောက်တစ်ဆင့် Grand Final ကိုတက်လာသွားပါပြီခင်ဗျာโอเคมาတော့နောက်ဆုံးအသေးသေးကမဲလီယာနံပါတ်3ဖြစ်တဲ့အတွက်မဲရှင်သူကနှစ်မဲတုံးမဲနဲ့တမဲกว่าနဲ့ဒီတစ်စင်ပဲထွက်ခွာมาဖြစ်ပါတယ်ဟုတ်ကဲ့ပါအားလုံးအကောင်းဆုံးစူးစမ်းခဲ့ကြတာဖြစ်တယ်တကယ့်ကိုတီတီလေးနဲ့ကိုရံမျိုးအောင်က3မဲမဲရှင်သူကနှစ်မဲနဲ့ကျန်နေခဲ့ရဖြစ်ပါတယ်ဒါပေမဲ့အကောင်းဆုံးစူးစမ်းရှင်ပြန်ခဲ့ကြတဲ့ဒီ3ဦးအလုံးအတွက်ကိုလက်ခုပ်တက်များချီးမြှင့်ပေးပါအောင်ရှင်အခုဆိုလို့ရှိရင်တော့ဝန်ထမ်းနှွဲပြော29အဆိုပွဲတော်ရဲ့အမြင့်ဆုံး level ဖြစ်တဲ့ Grand Final ဆိုတဲ့ level ကိုတက်ရောက်သွားတဲ့3ဦးဟာဆိုလို့ရှိရင်တော့ကိုအောင်စီသူညီမလေးဝင်းဝင်းထက်နေအခုစိတ်ဖြစ်သွားတယ်ပြိုင်မွေးကိုရံမျိုးအောင်တို့ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီတော့
ရှင်နေလည်းအရန်ခုန်နေပါတယ်။စိတ်မကောင်းဖြစ်ပေမဲ့လည်းအခုဒီတဆင်းကနေပဲနှုတ်ဆက်ထွက်ခွာသွားတဲ့ပြိုင်ပွဲဝင်နှစ်ဦးကအမှတ်တရစကားလေးတွေပြောပြပါအောင်ခင်ဗျာ။ဦးစွာပထမဆရာနဲ့မမကိုကျေးဇူးတင်ပါတယ်။ဒီထိပါလာတဲ့အတွက်လည်းအရင်လည်းဝမ်းသာပါတယ်။အပြင်အကောင်းဆုံးပြင်ဆင်ထားပါတယ်။ဒါပေမဲ့တကယ်ကြီးဖြစ်သွားတာဆိုတပီတို့ဒီချိန်ထိကိုတင်ကြပြည့်ရဲ့ဆရာဆရာမတွေရောထိုင်နေရောအားလုံးကျေးဇူးတင်ပါတယ်အကောင်းဆုံးစူးစမ်းခဲ့ပါတယ်အားကြောင့်ပွဲဆိုရင်မိသားစုကိုတောင်းတောင်းမခေါ်ချင်ပါဘူးကျေးဇူးတင်ပါတယ်ကျွန်တော်တို့ကဒီမှာပဲနှုတ်ဆက်ထွက်ခွာရတယ်ဆိုပေမဲ့ကျွန်တော်တို့ညီကောင်မတို့ဆက်ရောက်စလုံးကတော့အမြဲတမ်းအတူတူရှိနေအောင်ပါ။အဲ့အတွက်လည်းကျွန်တော်တို့ဒီဝေဖြူကဝေဖြူပဲဖြစ်ရမယ်ဆိုတဲ့အတိုင်းပဲကျွန်တော်ဆက်ပြီးတော့ကျွန်တော်ကိုဝေဖြူကကိုဝေဖြူဆိုတဲ့အရာကိုကျွန်တော်ဆက်ပြီးတော့ဆရာတော်မမတို့ကိုဆက်ပြီးကျွန်တော်စူးစမ်းပြသပါမယ်။ပထမအဆုံးအနေနဲ့ဆရာနဲ့မမကိုအများကြီးကျေးဇူးတင်ပါတယ်မကိုဘူးလို့မကိုဘူးလို့အတင်ထားပြီးခဲ့အခါကကျွန်တော်မကိုဘူးအခုလည်းအတင်ထားမင်းတို့ကကျွန်တော်ဘေးကနေပြောရတယ်မကိုနဲ့ပြီးခဲ့တဲ့ပတ်ကကျွန်တော်အမှားရွေးလေးရှိရပုံမှာမူတည်ပြီးတော့ကျွန်တော်တို့ကိုယ့်ဘောက်ဆုပ်ဖြစ်တယ်ငါတို့ထိုင်ရလို့ရှိရင်ငါတို့ထွက်ခဲ့ရလို့ရှိရင်ငါတို့မျက်ရည်မကြာချင်းတော့ဆိုပြီးတော့မင်းတို့နဲ့ကျွန်တော်ပြောထားတယ်ကျွန်တော်တို့ဒီနောက်ဆုံး level နောက်ဆုံး grand final ကိုကျွန်တော်တို့မတက်ရောက်ခဲ့ရပေမဲ့ကျွန်တော်တို့မှာဆရာပေးလိုက်တဲ့တင်ကြားပြသပေးတဲ့အမွေတွေကျွန်တော်တို့အများကြီးရသွားပါတယ်ဒါကိုကျွန်တော်အကောင်းဆုံးရှေ့လျှောက်အသုံးချပြီးတော့ကောင်းတဲ့ကောင်းအောင်ကျွန်တော်စူးစမ်းသွားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ပြိုင်ပွဲတော့ရှော့ပြန်လိုက်တဲ့ကျွန်တော်ဘိုးတင်မှတ်မမြဲအာမင်းနေခဲ့တယ်ဗောနော်ကျွန်တော်မျက်နှာမှာပြုံးနေရင်ပဲကျွန်တော်အမြဲတမ်းဝမ်းနေတာတိတ်ငင်တာခုခုကိုဆွဲတဲ့ချင်းကကျွန်တော်အကောင်းဆုံး performance လုပ်ပြီးတော့ကျွန်တော်အကောင်းဆုံးရှင်ပြန်ခဲ့တယ်ဗောနော်ဟိုနေ့ကညီမလေးတယောက်ကျွန်တော်သူ့တို့ငိုအောင်ငိုတယ်ကိုကြီးကညီမအမှတ်တရ20 25မိနစ်အရခုဆို10မိနစ်ဆိုတော့လေဘလို့ဖြတ်သွားမယ်သူငိုတော့ငိုပြောတယ်ကျွန်တော်ပြောလိုက်ပါတယ်ညီမလေးမငုံနဲ့ကိုကြီးကတကယ်လို့ကြီးပိုင်ဘွားထွက်သွားလာကိုကြီးကရန်နေမှာမဟုတ်ကိုကြီးကချင်းကိုဆက်လုံနေမှာတော့လူတစ်ယောက်မှာသူရဲ့အတိတ်ကံဆိုတာရှိတယ်ကိုကြီးမှာကြီးဘွားမှာကြီးတိတ်ကံဒီလောက်ပါလာရင်ကိုကြီးလောက်နဲ့ပဲရှက်ချက်ရှက်တက်နေရမှာအဲ့တော့ကြီးအားပေးတဲ့ညီကောင်မအားလုံးအမြဲကျေးဇူးတင်ပါတယ်ကျွန်တော်ကအမြဲတမ်းတင်ငယ်သိမ်းနေတာပြိုင်နေရတာမျက်နှာအမြဲပြုံးနေရတယ်နှုတ်ဆက်ကနေတင်ငယ်နေရပါကျေးဇူးတင်ပါရှင်နှုတ်ဆက်ထွက်ခွာရတဲ့သူနှစ်ဦးလဲပေါ်ထွက်လာပြီဆိုတော့သူတို့နှစ်ဦးအတွက်ကောနောက်တစ်ဆင့်ကိုတက်လန်းသွားတဲ့သူအတွက်ကောအားပေးစကားပြောကြပေးပါအောင်ခင်ဗျာလူတွေစစ်တဲ့ဒူနိုင်ရဲ့နားရဲ့ဘက်ကန်ရှင်ကိုဒူနိုင်မှပြောကြပေးပါအောင်ခင်ဗျာမင်းတို့အားပေးဖို့အကိုအားပြန်ယူနေရတယ် sorry အကိုတို့အနေနဲ့ဒိုင်လူကြီးတွေအပတ်စဉ်လဲဒါကိုစီတို့လိုမျိုး gas လဲထားပေးထားတယ်ဒါကဘာဖြစ်လို့လဲဆိုတော့ကြတော့ဘလိုက်မှုမရှိအောင်လွတ်လပ်မြတ်တာအောင်ကိုရင်ဘက်နဲ့ဤဆက်တဲ့သူ့ကိုမဲပေးကြတာပေါ့အမှန်တိုင်းပြောရင်အကိုတနင်္လာနေ့ reset တွေကြည်ပြီးတဲ့အချိန်မှာတည်းမှစိတ်ပူတယ်ဒါတို့သမီးတို့အကိုဘာပြောလဲ challenge ဆောင်အတွက်9ရောက်စလုံးဘာတချင်းရွေးထားကြတော့တချင်းပြောင်းကျင်ပြောင်းလို့ရတယ်နော်အကိုတချင်းထပ်ဝက်ပေးမယ်ဘာဖြစ်လို့လဲဆိုတော့ငါးယောက်စလုံးကအရေးချင်းမကွာဘူးလေဘသူပဲထိုင်ထိုင်သမီးတို့တွေအစမ်းဆိုကြည့်ကနေမှဆုံးဖြတ်ရခက်မယ်ဆိုတာအကိုသိပြီးသားရဟာဇယ်တိုက်တော့တောင်းအောင်စီသူသူဆိုတဲ့ရဟာဇယ်တချင်းမကောင်းဘူးမင်းဒါဆိုမင်းပြုတ်မှာပြောင်းဟုတ်တယ်နော်ကိုဖြိုးမနေ့ကဆိုနေတဲ့မှုကလုံးဝမကောင်းဘူးနော်မနေ့ကမှုအတိုင်းဆိုတော့မင်းပြုတ်မှာဒါပေမဲ့ဒီနေ့ကိုယ်ဖြိုးဆိုတဲ့အချိန်မှာအခုနှလုံးသားထဲမှာစိုက်ဝင်ပြီးတော့ကြတော့
တချင်းပြီးတဲ့အချိန်ထိကိုလေထွက်မသွားဘူးအဲ့ခံစားချက်ကမင်းလုံးနိုင်တယ်ဒါပေမဲ့စောနာပြောသလိုမြင်းကောင်းခွာလိတ်ကလေးဖြစ်သွားတာ၃ယောက်စလုံးမကွာဘူးဒါတို့သမီးတို့ကိုကိုကိုစိတ်သက်မကြပါနဲ့ဒါတို့သမီးတို့ကဝန်းသားတွေပါနော်လူတိုင်းရဲ့ယင်ထဲမှာပြိသက်တိုင်းရဲ့ယင်ထဲမှာနေရာအခိုင်အမာတစ်ခုရယူထားပြီးပြီယင်သူတို့ဖန်နေဝင်းထက်တို့ဖန်နေကိုဝေဖြိုးတို့ဖန်နေဖန်နေအားလုံးအေးမြတ်တို့ဖန်နေအားလုံးကိုပြောချင်တာတစ်ခုရှိပါတယ်တောင်းပန်ချင်ပါတယ်ဒီနေရာမှာအားလုံးကကျွန်တော်ရဲ့ကလေးတွေပါကျွန်တော်ရဲ့သားသမီးတွေကိုချစ်ပေးတဲ့တော့လဲယေရှုအများကြီးတင်ပါတယ်နော်ပြုတ်သွားတဲ့အတွက်ကြောင့်မို့လို့လဲအားလုံးနီးတူအားလုံးထက်ပိုသောခံစားမှုကျွန်တော်လည်းခံစားရပါတယ်နော်အဲ့တော့ချစ်ခင်သွားတဲ့ဗုဒ္ဓင်တွေပေးခဲ့ကြတဲ့အတွက်လဲကျေးဇူးတင်တယ်လို့ဒီကလေးတွေကိုတကယ်ချစ်တယ်တကယ်ဆက်လက်အားပေးခြင်းနဲ့ဆိုရင်တခြားပြိုင်ဘက်တွေကိုမတိုက်ခိုက်ဖဲနဲ့ကိုလူကိုစတေရှိုးတွေမှာအလူတွေမင်္ဂလာတောင်တွေမှာပွဲလန်းသဘင်တွေမှာပွဲများများစုဝင်ရအောင်ဆက်လက်ကူညီဆောင်မလို့ရပါတယ်နှုတ်ဖြင့်ကူညီဆောင်ပါခြင်းပေါ့နော်ဟုတ်တယ်မို့လားအာရင်သူရန်ကောင်းတာဝေဖြိုးရန်ကောင်းတာအာမိုင်းအလူလားအလူဆိုရင်သူခေါ်ဝေဖြိုးခေါ်ဒီလိုမျိုးတောင်းဆိုတဲ့ပိဋကတ်တွေများလာပြီဆိုရင်အားလုံးကစီးပွားရေးလုပ်ငန်းရှင်ပဲဖြစ်ဖြစ်အလူရှင်ပဲဖြစ်ဖြစ်အားလုံးဒီအနုပညာတဲ့တိုင်းမှာတောင်းဆိုတဲ့ပိဋကတ်ရှိမှသာလျင်အနုပညာအလုပ်ကိုဆက်လက်လုပ်ခွင့်ရှိတာတောင်းဆိုတဲ့ပြိတ္တမရှိရင်အနုပညာလောက်ကိုဆက်လက်လုပ်လို့မရဘူးเนาะအဲ့တော့ကြောင့်မလို့ချစ်ခင်စွာနဲ့ဒီပြိုင်ပွဲကထွက်ရပဲလေဆိုပေမဲ့ငါတို့ဆက်ပြီးတော့ကြတော့ဝင်းရံလို့ရတယ်ငါတို့ဆက်လက်တောင်းဆိုလို့ရတယ် record တွေဆက်တင်ပေးပါဆက်အားပေးပါပါလို့ပဲကြောချင်ပါတယ်တောင်းဆိုချင်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ပြိတ္တများရှင်အခုပရိသတ်တွေရဲ့ရှေ့မှာမြင်တွေ့နေရတဲ့ကိုအောင်စီသူမြမလေးဝဝင်းထက်ကိုရက်မျိုးအောင်ဒီသုံးဟွာဆိုလို့ရှိရင်တော့ဝန်ထမ်းနှွဲပြော် tonight အဆိုပွဲတော်ရဲ့ grand final မှာမြင်တွေ့ရမယ့်ပြိုင်ပွဲဝင်သုံးအနေနဲ့ထွက်ပေါ်လာခဲ့တာပဲဖြစ်ပါတယ်ဒီသုံးအတွက်လက်ခုပ်တံများချီးမြှင့်ပေးပါအောင်ရှင်ကောင်းဆုံးကြိုးစားရှင်ပြိုင်မှုတွေနဲ့အတူလာမယ့်32ရက်နေ့ညနေပါဆိုလို့ရှိရင်တော့ MRTV 4ရဲ့ season တင်ဆက်မှုမှာဝန်ထမ်းနှွဲပြော် tonight အဆိုပွဲရဲ့ grand final ကိုပရိသတ်များရှင်းခုံစွာနဲ့စောင့်မျှော်ကြည့်ရှုအားပေးကြရအောင်မှာဖြစ်ပါတယ်။ဒီကနေ့ season ကိုအနေနဲ့ရရက်ကနေကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ဘူးဆိုရင်တော့ကျွန်တော်တို့ရဲ့ semi final challenge show season ကြီးကတော့အောင်မြင်စွာပဲပြီးဆုံးသွားပြီပဲဖြစ်ပါတယ်ခင်ဗျာဒါပေမဲ့ပြိုင်ပွဲဝင်တွေကိုချစ်ခင်စွာနဲ့ဝေးရန်အားပေးခဲ့ကြတဲ့ပရိသတ်ကြီးတွေအတွက်ရင်ခုန်စိတ်လှုပ်ရှားဖို့ကောင်းတဲ့ season ကတော့
အခုမှစမှာဖြစ်ပါတယ်ခင်ဗျာဒါကတော့အပတ်စဉ်အပတ်တိုင်းကျွန်တော်တို့ရဲ့အစီအစဉ်အားဆိုရင်အများဆုံးရှယ်ထားဝင်းရံထားတဲ့သူတွေအတွက်၁၀သိန်းမဲ၁မဲ၁သိန်းမဲ၉မဲနဲ့၁000မဲမဲပေါင်း130တိတိစုစုပေါင်းသိန်း30ဘူးတိတိမဲဖောက်ရွေးချယ်ခဲ့ကြတာပဲဖြစ်ပါတယ်ခင်ဗျာโอเคပါကျွန်တော်တို့မဲပေါင်း130လုံးကိုကျွန်တော်တို့ဒီမှာပဲကြေညာပေးခြင်းပါတယ်ဒါပေမဲ့အချိန်ကိုညံ့ညာတော့အဖြစ်ကျွန်တော်တို့ရဲ့ official page ဖြစ်တဲ့ channel 3 page မှာ redundancy နဲ့မဲဖောက်ပြီးပြီးတော့ကြေညာပေးသွားမှာပဲဖြစ်ပါတယ်အခုဆိုရင်ဇင်လို့ရဲ့လက်ထဲမှာဆိုရင်အဲ share တာအများဆုံးပေါ့နော် top 29 scene တွေဇင်လို့ရဲ့လက်ထဲကိုရောက်ရှိလို့လာပါပြီဒါပေမဲ့အဲ share တာအရင်များတာဖြစ်တဲ့အတွက် error လေးရှိပါတယ်ရှင်ဒါကြောင့်မို့လို့ဇင်လို့ရဲ့အခုလက်ထဲမှာဆိုတော့ point အများဆုံးနဲ့ share တာအများဆုံး top 29 scene ရောက်ရှိနေတာဖြစ်ပါတယ်ရှင် point များများရဖို့ဘာလေးလောက်ရမှာလဲဆိုတော့ဇင်လေးတို့ channel 3 မှာတင်သမျှပို့လေးတွေကိုshare လေးတွေတက်တက်အသေးလေးတွေဇက်ဇက်ဇက်နဲ့မန့်လေးတွေအဆက်မပြတ်မန့်ပေးရမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာကဲဒီတော့ကျွန်တော်တို့လက်ထဲမှာ top 29 scene ကရောက်ရှိနေပြီဆိုတော့ကျွန်တော်တို့အတူကြည့်လိုက်ရအောင်ခင်ဗျာကဲဒါကတော့ top 29အများဆုံး share ထားတဲ့ point အများဆုံးရထားတဲ့သူတွေပဲဖြစ်ပါတယ်ခင်ဗျာသူတို့ကတော့ကူကူမက်မြတ် slime arder တင်တင်လာ my yuyu aoနှင်းမေစင်ထက်တို့အပြင်မဆန္ဒခင်တီတာဒေါ်တင်တင်မူမတန်းဝင်းစေစီမင်းယရီနွယ်ဖြူဖြူအေးရွှေလက်ကီဂျူရီယာမေအင်ဒရီရှင်ဦးအေးထွန်းအောင်ကျော်မင်းတို့အပြင်ရဲရဲထွန်းယရီဆန်ခင်ဆန်းဦးဤပြည့်သွယ်ဒီဇင်မာနိုင်ဒေါ်ရွှေပြည့်တို့အပြင်ဝါဝါထွန်းထိထိမြင့်အကနက်အေးအေးထားဤနွယ်ဒေါ်ခင်တတ်တတ်တို့ပဲဖြစ်ပါတယ်သူတို့ကတော့top 29 scene ဖြစ်ပါတယ်လက်ခုပ်တာအကျေကြီးကြားကြင်ပါတယ်ခင်ဗျအခုမြင်တွေ့ရတဲ့ top 29 တွေကမှ10သိန်းပဲ1သိန်းပဲနဲ့1000ပဲပေါင်းများစွာကိုမဲဖောက်ရွေးချယ်သွားမှာပဲဖြစ်ပါတယ်ခင်ဗျကဲဒီတော့ပထမဦးဆုံးဘယ်မဲလေးကိုရင်စားဖောက်ရအောင်မလဲပထမဆုံးနေနဲ့ထုံးစံတိုင်းလေးပဲ1000မဲ19မဲကိုစတင်ပြီးတော့ဖောက်ပေးမှာဖြစ်ပါတယ်ရှင့်ဘသူတွေကတော့1000ကန်ဒူရှင်တွေဖြစ်မှာလဲဆိုတာရင်ခုန်စရာကြီးပါအဲ့တော့မဲလိတ်ကန်ဆောင်ပေးပါတော့ပြိုင်ပွဲဝင်2ယောက်ကိုဖိတ်ခေါ်ပါတယ်ရှင့်ဒါကတော့ဇင်လို့ပထမဆုံးနေနဲ့1000မဲ19မဲနိုင်ပြီးမှာဖြစ်ပါတယ်ရှင့်အရင်ဆုံးနေနဲ့ကိုထိုက်ရဲ့လက်ထဲမှာကင်ဆောင်သားသောမဲလိတ်လေးဖွင့်ပေးပါဦးတတောင်းကန်ဒူးရှင်ကတော့အောင်ကျော်မင်းဖြစ်ပါတယ်ခင်ဗျာ Top 29ရဲ့နံပါတ်18နေရာမှာတည်ရှိပါတယ်ခင်ဗျာကဲနောက်ထပ်တူကဘသူဖြစ်သွားမလဲဒါကတတောင်းကန်ဒူးရှင်နေဖြစ်ပါတယ်ခင်ဗျာဤပြည့်သွယ်ဖြစ်ပါတယ်ရှင်နမ22နေရာမှာရှိပါတယ်တသောင်းကန်ဒူးရှင်ဖြစ်ပါတယ်ရှင်နောက်ထပ်တူကတော့နောက်ထပ်တသောင်းကန်ဒူးရှင်ဖြစ်ပါတယ်ယရီဆန်ဖြစ်ပါတယ်ခင်ဗျာနံပါတ်20နေရာမှာရှိပါတယ်ဗနောက်ထပ်တူကတော့ယတိနွယ်ဖြစ်ပါတယ်ခင်ဗျာတတောင်းကန်ဒူးရှင်မှာနံပါတ်12နေရာမှာတည်ရှိပါတယ်ယတိဆန်နဲ့ယတိနွယ်ညီမတွေလားမသိဘူးเนาะညီမတွေလည်းအပြန်ဆိုင်အားပေးရှယ်ပြင်းနဲ့ဒီလိုမျိုးကျွန်တော်တော်တော်နေနိုင်ကိုရောက်လာလေဖြစ်နိုင်တယ်ဦးထုံးဖြစ်ပါတယ်ရှင်တတောင်းကန်ဒူးရှင်မှာနံပါတ်19နေရာမှာတည်ရှိပါတယ်နောက်ထပ်တူကတော့နှင်းမေစင်ထက်ဖြစ်ပါတယ်ခင်ဗျာနံပါတ်6နေရာမှာရှိပါတယ်ဗျနောက်ထပ်တူကတော့ slime arder ဖြစ်ပါတယ်ခင်ဗျာ top 29ရဲ့နံပါတ်3နေရာမှာတည်ရှိပါတယ်ဒါတွေကတော့တတောင်းကန်ဒူးရှင်တွေဖြစ်ပါတယ်ခင်ဗျာ
ောင်ဖြစ်ပါတယ်ရှင်နံပါတ်5နေရာမှာတရှိပါတယ်တထောင်ကန်ထူးရှင်ဖြစ်ပါတယ်ရှင်နောက်ထပ်တထောင်ကန်ထူးရှင်ကတော့အခုကြည့်ရှုနေတဲ့လူတွေထဲမှာ top 29အကောင့်ပိုင်ရှင်တွေရှိတယ်ဆိုလဲ comment လေးတွေမှတ်ခဲ့လို့ရပါတယ်ခင်ဗျာဘသူတွေကပါလဲပေါ့နော်ရဲရဲထွန်းဖြစ်ပါတယ်ခင်ဗျာနံပါတ်16နေရာမှာရှိပါတယ်ဗျအခုဖောက်ပေးနေရတော့တထောင်ကန်နူရှင်နေဖြစ်ပါတယ်ရှင်နောက်ထပ်တူကတော့မတ်ဆန်နာဖြစ်ပါတယ်ခင်ဗျာနံပါတ်9နေရာမှာတရှိပါတယ်တင်တင်လာဖြစ်ပါတယ်ရှင်တထောင်ကန်နူရှင်မှာနံပါတ်4နေရာမှာတရှိပါတယ်နောက်ထပ်တထောင်ကန်ထူးရှင်ကတော့ဒါကတော့ top 29ထဲက29ဦးထဲကမှ19ဦးကိုတထောင်ကန်ထူးရှင်ဖြစ်ရွေးချယ်ပေးနေရပဲဖြစ်ပါတယ်ခင်ဗျာအင်ဒရယ်ရှင်ဖြစ်ပါတယ်ခင်ဗျာနံပါတ်16နေရာမှာရှိပါတယ်ဗျနောက်ထပ်တူကတော့ဂျူလီယာမေဖြစ်ပါတယ်နံပါတ်15နေရာမှာတရှိပါတယ်ခင်ဗျာလက်ကီးလေးပေါက်သွားတာရွှေလက်ကီးဖြစ်ပါတယ်ရှင်တထောင်ကန်ထူးရှင်မှာနံပါတ်14နေရာမှာတရှိပါတယ်ရှင်နောက်ထပ်တူကတော့ဒေါ်တင်တင်မူဝဲဖြစ်ပါတယ်ခင်ဗျာနံပါတ်9နေရာမှာရှိပါတယ်ဗျနောက်ထပ်တူကတော့ခင်တီတာဖြစ်ပါတယ်ခင်ဗျာနံပါတ်8နေရာမှာတရှိပါတယ်ခင်ဗျာနောက်တူကတော့ထီထီမြင့်ဖြစ်ပါတယ်ရှင်တထောင်ကန်ထူးရှင်ဖြစ်ပါတယ်နံပါတ်ကလေးက26နေရာမှာတရှိပါတယ်ရှင်နောက်ထပ်တူကတော့ဖြူဖြူအေးဖြစ်ပါတယ်ခင်ဗျာနံပါတ်73နေရာမှာတရှိပါတယ်နောက်ဆုံးတထောင်ကန်ထူးရှင်ကတော့ဒါကတော့ top 29နေကမှာတထောင်မဲ19မဲရဲ့နောက်ဆုံးတထောင်ကန်ထူးရှင်ဖြစ်ပါတယ်ခင်ဗျာကဲဘယ်သူဖြစ်မလဲဝါဝါထုံးမဲဖြစ်ပါတယ်ခင်ဗျာဝါဝါထုံးဖြစ်ပါတယ်ခင်ဗျာနံပါတ်25နေရာမှာရှိပါတယ်ဗျဟုတ်ကဲ့အခုဖောက်ပေးသွားတာတော့ top 29ထဲမှာ19ရောက်တထောင်မဲကန်ထူးရှင်နေဖြစ်ပါတယ်ရှင့်ကိုကြီးပေးတော့ပြိုင်မဝင်ညီမလေးနှစ်ယောက်ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်အခုဆိုရင်တော့တထောင်မဲ19ကန်ဒူးရှင်ကတော့ပေါ်ထွက်သွားပြီဖြစ်ပါတယ်ရှင်ဒါဆိုရင်ဇင်လို့ရဲ့လက်ထဲမှာအခုဆိုရင်10ဦးကျန်ရှိပါသေးတယ်အဲ့ဒီ10ဦးထဲမှာဆိုရင်တော့တသိန်းမဲက9ဦး10သိန်းမဲကတက်ဦးကြံရှိပါသေးတယ်ရှင်အဲ့တော့ကြံရှိသောနာမည်10ရောက်နာမည်လေးကိုတစ်ချက်ကြည့်လိုက်ရအောင်လားရှင်အခုမြင်တွေ့ရတဲ့10ဦးကတော့တသိန်းကန်ထူးရှင်9ဦးနဲ့10သိန်းကန်ထူးရှင်1ဦးပါဝင်တဲ့10ဦးပဲဖြစ်ပါတယ်ခင်ဗျာသူတို့ကတော့ကုကူမတ်မြတ်မတ်တန်းဝင်းဇေဇေမင်းခင်ဆန်းဦးဒီဇင်မာနိုင်ဒေါ်ရွှေပြည့် Agnes AAသားဤနယ်ဒေါခင်တတ်တတ်တို့ပဲဖြစ်ပါတယ်သူတို့10ဦးအတွက်လက်ခုပ်တန်လေးနဲ့ဂုဏ်ပြုပေးပါအောင်ခင်ဗျာဟုတ်ကဲ့ပါအခုဆိုရင်တော့ဒါဒီထဲရဆိုရင်တော့တသိန်းမဲ9ဦးနဲ့10သိန်းမဲ1ဦးပေါ်ထွက်လာတော့မှာဖြစ်ပါတယ်ရှင့်10သိန်းမဲမှာဘသူတွေကန်ထူးမှာလဲဆိုတော့အပတ်စဉ်အပတ်တိုင်းကိုတကယ်ကိုရင်ခုန်ရပါတယ်အဲ့ဒီတွက်မဲလေးတွေဖောက်ပေးဖို့အတွက်အဲဇင်လို့ MC လေးရတော့မဖောက်ပေးတော့ပါဘူးရှင်ထုံးစံတိုင်းပဲပြိုင်ပွဲဝင်များကိုစင်မြင့်ထက်တို့ဖိတ်ခေါ်ပါတယ်ရှင Okay, အခုကတော့ပို့ပြီးတော့စိတ်လှုပ်ရှားလာပြီเนาะ
ဘာလို့လဲဆိုတော့ဒီတပတ်အတွက်အများဆုံး share ထားအသေးပေးထား point အများဆုံးရရှိတဲ့ top 29ထဲကမှနောက်ဆုံးကျန်တဲ့ top 10 10ဦးပဲဖြစ်ပါတယ်ခင်ဗျာသူတွေကမှတက်သိန်း9ဦးနဲ့10သိန်း2ဦးပဲဖြစ်ပါတယ်ခင်ဗျာဒီတော့ပထမအဦးဆုံးတက်သိန်းမဲတွေကိုဖွင့်ဖောက်ပေးဖို့အတွက်ရွေးချယ်ပေးဖို့ပရိသတ်များစင်မော်ကိုစင်မော်တို့တက်လာခဲ့ပြီပါခင်ဗျာပရိသတ်ထဲက3ဦးဖြစ်ပါတယ်ရှင်အခုရင်ဆုံးဖောက်ပေးမဲ့3ဦးကတော့သက်သိမ်းမဲ3ဦးဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါကိုစိုက်နှစ်သက်ရပြန်ဝင်ဝင်တယောက်ကိုခေါ်ွားလို့ရပါတယ်ရှင်ရှေ့ကိုနော်အိမ်ကိုခေါ်ွားမှာဆိုလို့အနောက်ကလေးနည်းနည်းစုပ်ပေးပါလားရှင်ဟုတ်အခုပထမဆုံးရွေးချယ်လိုက်တဲ့သူတို့3ဦးကတက်သိမ်းကန်တူရှင်တွေဖြစ်ပါတယ်ခင်ဗျာကဲအဲ့တော့ပထမအဦးဆုံးကိုရဲဝင်မိုးရဲ့လက်ထဲအကလေးကိုဖြည်းဖြည်းလေးဖွင့်ပြပေးပါနံပါတ်4ဖြစ်ပါတယ်ခင်ဗျာစေစေမင်းတက်သိမ်းကန်တူရှင်ပါခင်ဗျာနောက်ထပ်ညီမလေးဝင်းဝင်းထက်ရဲ့လက်ထဲကတသိန်းကန်တူရှင်ကိုဖွင့်ပြပေးပါဦးခင်ဗျာအမှတ်စဉ်ကတော့နံပါတ်6ဒီဇမာ9ဖြစ်ပါတယ်ခင်ဗျာတသိန်းကန်တူသွားပါပြီခင်ဗျာကျေးဇူးများတင်ပါတယ်ခင်ဗျာနောက်ထပ်ကိုရံမျိုးအောင်လက်ထဲကတသိန်းကန်တူရှင်လေးကိုဖွင့်ပြပေးပါဦးဗျာနံပါတ်10ဒေါ်ခင်တက်တက်ဖြစ်ပါတယ်ခင်ဗျာတသိန်းကန်တူသွားပါပြီခင်ဗျာကုဆိုလို့ရှိရင်တသိမ်းမဲ3ဦးကိုရွေးချယ်ပြီးသွားပါပြီ။နောက်ထပ်တသိမ်းမဲ4ဦးကိုရွေးချယ်ဖို့အတွက်ပရိသတ်တွေက4ဦးဖိတ်ခေါ်ပါလိမ့်ခင်ဗျာ။အခုပရိသတ်4ဦးကရွေးချယ်မဲ့ပြိုင်ပွဲဝင်4ဦးကသူတို့လက်ထဲမှာကင်ဆောင်ထားတဲ့ကတ်လေးတွေကလည်းတသိမ်းကန်တူရှင်တွေဖြစ်ပါတယ်ခင်ဗျာ။ဒီနားလောက်မှာပဲရပေးနော်။ဟိုးရှည်စီဆိုစင်အောက်ရောက်တော့မယ်။ဟာပြီ။ဟုတ်ဟုတ်ပဲကလိုက်ဟုတ်ကဲ့ဒါကတော့တသိန်းကန်ဒူရှင်နေဖြစ်ပါလေရှင်အရင်ဆုံးနေနဲ့ကိုအောင်စီသူလက်ထဲကမဲလိတ်ကလေးကိုစတင်ပြီးတော့ဖွင့်လေးပေးပါရှင်နံပါတ်5ခင်ဆန်းဦးဖြစ်ပါလေခင်ဗျာတသိန်းကန်ဒူရှင်ပါကျေးဇူးများတင်ပါတယ်နောက်ထပ်မဲရင်သူရဲ့လက်ထဲကတသိန်းမဲလေးကိုဖွင့်ပြပေးပါဦးဗျအမှတ်စဉ်ကတော့နံပါတ်1ကူကူဖြစ်ပါတယ်ခင်ဗျာတသိန်းကန်တူရှင်ပါနောက်ထပ်ညီမလေးစင်မီထက်ရဲ့လက်ထက်ကတသိန်းကန်တူရှင်လေးကိုဖွင့်ပြပေးပါဦးဗျအမှတ်စဉ်ကတော့နံပါတ်3မတန်းဝင်းဖြစ်ပါတယ်ခင်ဗျာတသိန်းကန်တူရှင်နေပါကျေးဇူးများကြီးတင်ပါတယ်ခင်ဗျာဒီဘက်လေးတိုးပေးပါလားရှင်ဟုတ်ဒါက4ဦးထဲမှာနောက်ဆုံးတူသူ့လက်ထက်ကဘသူဖြစ်မလဲသူကလည်းတသိန်းကန်တူရှင်ပါခင်ဗျာဖြည်းဖြည်းလေးဖွင့်ပြပေးပါနံပါတ်9ထာဤຫນွယ်ဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ညီမလေးအခုဆိုလို့ရှိရင်ကျွန်တော်တို့ရဲ့စက်သိန်း2ဦးနဲ့တက်သိန်းမဲ2ဦးပဲကျန်ပါတော့တယ်အမှတ်စဉ်တွေကတော့နံပါတ်2ရယ်နံပါတ်9ရယ်နံပါတ်8ရယ်ပဲရှိပါတယ်ဒီတော့စက်သိန်းကန်ဒူးရှင်ကနံပါတ်1မတ်မြတ်ဖြစ်မလားနံပါတ်9ဒေါ်ရွှေပြည့်ဖြစ်မလားနံပါတ်8အကနတ်အေးအေးဖြစ်မလားဆိုတာကတော့ကျွန်တော်တို့လည်းမသိသလိုပရိသတ်တွေလည်းမသိပါဘူးခင်ဗျာဘယ်သူဖြစ်မဲ့ထင်ပါလဲနံပါတ်1 8အဲ့တော့10သိန်းကန်ထူးမဲ့ကန်ထူးရှင်ကနံပါတ်1လားနံပါတ်9လားနံပါတ်8လားကောမန့်လေးမှတ်ခဲ့ပြပါဦးခင်ဗျာအရန်နေရင်ခုန်နေပါပြီဟုတ်ကဲ့ပါရှင်အဲဆိုရင်အခုစတင်ပြီးတော့မဲဖောက်ပေးပါတော့မယ်ပရိသတ်ထဲက3ဦးစင်မြင့်ထက်တို့တက်ခဲ့ပေးပါရှင်ကဲပြန်ဝင်ဝင်လေးခေါ်လို့ရပါတယ်အရှိလေးတလန်းလောက်ပဲတူလိုက်နော်ရပြီရပြီအနောက်ကလေးနဲ့ပြန်ဆုပ်ပေးပါလားရှင်ဟုတ်ကဲ့ဆင်ရောက်တော့ခေါ်သွားလို့မရအောင်ဒီထဲမှာဆိုရင်တသိမ်းမဲက2ယောက်10သိမ်းမဲက1ယောက်ဖြစ်ပါတယ်ရှင်အဲ့တော့ကိုထားရေဘသူက10သိမ်းမဲလဲသူတို့သုံးဦးထဲမှာပရိသတ်သုံးဦးတက်လာပြီးတော့ရွေးချယ်တဲ့အခါမှာနောက်ဆုံးရွေးချယ်လိုက်တဲ့တင်စာလီမြင့်ကျော်ရဲ့လက်ထဲကကင်ဆောင်ထားတဲ့ကတ်ကတော့10သိန်းကန်ထူးရှင်ဖြစ်ပါတယ်ခင်ဗျာဒီ
ီတော့ပူရင်ခုံမှုကောင်းသွားအောင်လို့ကပ်ပြားလေးတွေပြန်ချိန်လိုက်ပါပြိုင်မွေးရင်တင်စာလီမြင့်ကျော်ရဲ့လက်ထဲကကင်ဆောင်ထားတဲ့ကတ်ကအဲ့ဒီအကောင့်ပိုင်ရှင်ကတော့၁၀သိန်းကန်တူရှင်ဖြစ်ပါတယ်။နံပါတ်၂လား၊နံပါတ်9လား၊နံပါတ်10လား။အရန်ကိုသိကျင်နေပါပြီ။ဒီတော့တသိန်းကိုအရင်ကြီးညာပေးပါမယ်။ကိုဝီဖြူလက်ထဲကကတ်လေးကိုဖြည်းဖြည်းလေးဖွင့်ပြပေးလိုက်ပါခင်ဗျာ။အမတ်စင်ကနံပါတ်10 Agnes AA ဖြစ်ပါတယ်ခင်ဗျာ။တသိန်းကန်တူရှင်ပါခင်ဗျာ။သွားပါပြီ။ကျေးဇူးတင်ပါတယ်။ဆယ်သိန်းကန်တူဖို့လက်တကမ်းပဲလိုတော့တယ်။နှစ်ယောက်ပဲရှိတော့တယ်။မတ်မြတ်နဲ့ဒေါ်ရွှေပြည့်ပဲရှိသူတို့ကတော့ဆယ်သိန်းတူနဲ့နံပါတ်1လားနံပါတ်9လားကဲအဲ့တော့ပြိုင်မိုးဝင်တင်စာလီမြင့်ကျော်ရဲ့လက်ထဲကကတ်ကအဆုံးဖြတ်ပေးမဲ့ကတ်ဖြစ်တဲ့အတွက်ကြောင့်သူကဆယ်သိန်းကတ်ကိုဂိုင်လာတာဖြစ်ပါတယ်။သူ့လက်ထဲကသာနံပါတ်1ဆိုရင်နံပါတ်1ကဆယ်သိန်းကန်တူသွားမှာဖြစ်ပြီးတော့နံပါတ်ခွန်သာဆိုလို့ကတော့နောက်တဦးက10သိန်းကန်တူသွားမှာဖြစ်ပါတယ်ဒီနှစ်ဦးတည်းကမှာတဦးကတော့10သိန်းကန်တူရှင်နဲ့နောက်ထပ်တဦးက10သိန်းကန်တူရှင်မှာ10ဆကွာပါတယ်ခင်ဗျာရင်ခုန်နေပြီဆိုတော့10သိန်းကိုစတင်ကြီးညာပေးပါမယ်ပြန်မွေးရင်တင်စာလီမြင့်ကျော်ဖြည်းဖြည်းလေးဖွင့်ပြပေးပါခင်ဗျာနံပါတ် Lucky 7နံပါတ်ခွန်ဒေါ်ရွှေပြည့်ဖြစ်ပါတယ်ခင်ဗျာဒီတစ်ပတ်ရဲ့10သိန်းကန်တူးရှင်ပါခင်ဗျာကျေးဇူးတင်ပါတယ်ဟဲ့ညီမလေးနံပါတ်1မတ်မြတ်က10သိန်းကန်တူးသွားပါပြီခင်ဗျာကဲအခုဆိုရင်10သိန်းမဲတွေရော10သိန်းမဲတွေရော1000မဲတွေရောကန်တူးရှင်တွေပေါ်ထွက်လာပြီဖြစ်ပါတယ်ရှင်ဟုတ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့အစီအစဉ်မှာငွေကုန်ကြေးကျခံပြီးပြိုင်ပွဲဝင်တွေကိုဗိုလ်တင်ပေးစရာမလိုတာတော့မှအခုလိုမျိုးအသေးလေးတွေ share လေးတွေနဲ့ comment လေးတွေအများကြီးရေးခဲ့ကြတဲ့ point များများရတဲ့ top 29ကိုအပတ်စဉ်အပတ်တိုင်းသိန်း30ဘိုးစီမဲဖောက်ရွေးချယ်ခဲ့တာပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ပတ်နောက်ဆုံး31ရက်နေ့ဒီလ31ရက်3လ2024တနင်္ဂနွေနေ့မှာဆိုရင်တော့ကျွန်တော်တို့ရဲ့ဒူးနာယေနာရဲ့ကားကန်ဆမ်းမဲပွဲကြီးနဲ့အတူတကွ grand final ပွဲကြီးမှာဆိုရင်သိန်း100ကန်တူးရှင်10သိန်းကန်တူးရှင်1သိန်းကန်တူးရှင်တွေကိုပရိသတ်တွေကမျက်ဝါးထင်ထင်မြင်တွေ့ရတော့မှာပဲဖြစ်ပါတယ်ခင်ဗျာဒီတော့အဲ့လိုမျိုးကန်တူးရှင်ဖြစ်ဖို့ဆိုရင်ဘာတွေလိုအပ်တာလဲခင်ဗျာဟုတ်ပါတယ်ဒီလိုမျိုးကန်တူးရှင်တွေအပတ်စဉ်အပတ်တိုင်းဖြစ်စေခြင်းနဲ့ဆိုရင်တော့မမတို့ရဲ့လက်ထဲမှာပွိုက်ကလေးတွေများများစုဖို့လိုပါတယ်ရှင်ပွိုက်ကလေးတွေများများလေးရအောင်ဇင်လေးရေဘလို့လောက်ရမှာလဲဆိုတော့တခါတည်းပြောပြလိုက်ပါမယ်ဇင်လေးတို့တင်သမားchannel 3ကပေါ့เนาะတင်သမားပို့စ်တွေတဲမှာအသေးလေးတွေဇက်ဇက်ဇက် share လေးတွေတက်တက်တက်နဲ့မန့်လေးတွေအဆက်မပြတ်မန့်ပြီးတော့ကိုကိုတိုင်ကလည်း3,500အထိကန်နူးခွင့်ကိုရရှိမှာဖြစ်ပါတယ်ရှင်ဟုတ်ပါတယ်ခင်ဗျာဒါကြောင့်မလို့အပတ်စဉ်အပတ်တိုင်း30ဘိုးကိုမဲဖောက်ရွေးချယ်ခဲ့တာဖြစ်တယ်လို့နောက်ဆုံး grand final ပွဲကြီးမှာလည်း300ကဘသူကန်ထူးမှာလဲဆိုတာကိုစောင့်မျှော်ကြည့်ရှုရင်နောက်ထပ်တစ်ပတ်31ရက်နေ့မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာအားလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ